ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်ရှိရ3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်သွားလမ်းပြမြေပုံတရားတော်နားကြတယ်တရားဓမ္မတွေတရားနားကြတယ်ဆိုတော့တရားထုတ်ဖို့နေอยู่တာပဲဘာဖြစ်လဲတရားထုတ်ဖို့နေอยู่ရတယ်လို့မေးလို့ရှင်ဒုက္ခကသင်္ကင်းချင်းနဲ့နိဗ္ဗာန်ရောက်ရှင်လို့အဖြေကဒါပဲထွက်ကောင်းပြီဒါဖြင့်တရားဓမ္မတို့ဒုက္ခကသင်္ကင်းချင်းနဲ့နိဗ္ဗာန်ဆိုတော့ဒီဘက်ကချထားတဲ့ဥစ္စာမှိုက်တာဟုတ်လားဩဒါဘာပါလိမ့်မလဲလို့မင်းဩဒုက္ခကသင်္ကင်းချင်းနဲ့နိဗ္ဗာန်ပါလားဘုဘေနဘေသေးဘေးလည်းငြိမ်းသံဃာယကိလေသာပုံအဘူးမီတွေလည်းသိဘာမှချမ်းသာတက်တဲ့ဒုက္ခနဲ့မယောမရှက်တာကိုနိဗ္ဗာန်လို့မှတ်ထားကြတယ်နော်အဲ့ဒါကဓမ္မတွေနိဗ္ဗာန်တော့ဖြင့်ဘုရားသဘောကြပြီဒုက္ခခတ်သိငြိမ်းတယ်ဆိုတာနဲ့ပဲရှင်းတတ်ပါပြီသံဃာယကိလေသာတွေအပူမီးတွေသိမ့်တယ်ဆိုတာနဲ့လည်းရှင်းတတ်ပါပြီအပူလည်းမရှိဘူးဒုက္ခလည်းမရှိဘူးတော့ငြိမ်းမှုတစ်ခုပဲနိဗ္ဗာန်ရှိတော့တယ်ဆိုတာဖြင့်ရှင်းရှင်းနဲ့နဲ့ပဲသဘောကြပါပြီလို့စိတ်တကဆုံးဖြတ်ချက်ချထားရတော့ပေါ့မှန်ပါဗျာအဲ့ဒီနိဗ္ဗာန်ရောက်ခြင်းနဲ့တရားဓမ္မတွေဟာနိဗ္ဗာန်အစဘယ်ဟာရမှာလဲဆိုရဲမေကွန်းဟာဥက္ကမံဖွက်လာမှန်ပါပါဘုရားနိဗ္ဗာန်ရောက်ခြင်းဤသာဘယ်ဟာကိုရမှာလဲဆိုရဲဥစ္စာထွက်လာတော့ဝိညာဉ်ကလည်းအပြေပေးတယ်ဘုရားကလည်းပြေပေးတယ်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရစ္ဆာဟာသမာဓိရှိရမှာဟိနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရစ္ဆာကဘာပါလိမ့်သမာဓိရှိရမှာသမာဓိရှိရမှာတဲ့ဓမ္မတို့နိဗ္ဗာန်ရောက်ခြင်းရတဲ့ပုဂ္ဂိုလ်ဒီအစပါရဖို့ရည်ရှိသမာဓိဋ္ဌိအမှားကမှန်ကန်တာဒိဋ္ဌိကမြင်တာအမှားကမြင်တာကိုရဖို့ရည်ရှိတယ်ဆိုတဲ့ဥစ္စာဒကာဓမ္မတွေလေးစားစွာနဲ့ပဲမှတ်ထားပါဒုက္ခကသင်္ကင်းခြင်းနဲ့နိဗ္ဗာန်ကြီးရောက်ခြင်းရခြင်းကြတာကတော့ဖြင့်ဗုဒ္ဓဘာသာမှန်ကလူတိုင်းလူလူပဲရခြင်းကြရောက်ခြင်းကြတယ်ဆိုတော့မှန်ပါတယ်ဘေကစားပြီးဒီကလာစရမယ်ဆိုတာမသိတော့လေရကျင်တာပဲရှိမယ်အစအလုပ်ကိုတွေးကြမယ်မဟုတ်ဘူးဟုတ်ပါဘူးဗျာဒါတော့ကြောင့်ဘုန်းကြီးတွေဓမ္မတွေနိဗ္ဗာန်ရောက်ခြင်းကြီးအစတမာရိဟိရမှာရှင်းမလားနိဗ္ဗာန်ရောက်ခြင်းကြီးအစတမာရိဟိရမှာဗျာတမာရိဟိရမှာဒါဖြင့်တရားဓမ္မတွေโอ้นิพพานยောက်ขึ้นแล้วชิงๆอายุจิตสงบบาเลยมั้ยล่ะโกไญญานเนี่ยโกไรซ้ําซ้าไล่ได้ขาจะตมะฤทธิ์ไม่อยากผิดกูไม่ผิดพูดโหลสราวก็ဖြင့်ยะนี่ซ้ําแผ่จะชาไล่มันครับตมะฤทธิ์ไม่อยากผิดกูไม่ผิดพูดสราวบุญญะกะธรรมฤาซ้ําแผ่จะใช่ดอกนิพพานยောက်ขึ้นนี้อสบายะมาเลยโอ้ตมะฤทธิ์ยะมาကမောင်ရေတော်တော်ရေးကြည့်မှန်ပါပါဗျာအခုတရားဓမ္မလေးရှင်နိဗ္ဗာန်တို့ခြင်းကြနိဗ္ဗာန်ရောက်ခြင်းကြရခြင်းလည်းဘယ်ကစားမှန်းမသိဘူးဘယ်ကစားလို့လဲဘယ်ရောက်မှန်းမသိဘယ်ကစားမှန်းမသိဘူးဆိုတော့ရခြင်းလားပဲကဲဘာဖြစ်ဖြစ်လောက်ရမှာပဲနိဗ္ဗာန်ရောက်ကြောင်းကြီးပဲလို့ဒီလိုတရားလေးကိုယ့်အကိုဆုံးမဲ့ချပြီးရမ်းပြီးလောက်နေပြန်လို့ရှိရင်လည်းဘုကံပေါင်းတော့ဥပဒေနဲ့နေရာကြမှာမဟုတ်ပေါ့ကြာပါပါဒါဖြင့်ယခုနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဤအစဘာရမှလဲသမာဓိရပါဘူးဟောသမာဓိဖြင့်မဲ့ခင်ရမှာတယ်ဒကာဓမ္မဓမ္မရရင်အလကားပဲတဲ့ဘုကံပေါင်းဘာရမှလဲသမာဓိဖြင့်မဲ့ခင်ရပါဘူးဗျာသမာဓိဖြင့်မဲ့ခင်ရမှာသမာရမှန်ကန်တာဒိဋ္ဌိကမြင်တာအမှန်ကမှမမြင်ပဲနဲ့ဒကာဓမ္မတို့ဘယ်မှာသာလဲဇုံလုံးကန်းသွားနေလို့တော့မရပါဘူးအမှန်ကန်မြင်မှနိဗ္ဗာန်ဆိုတဲ့ဒုက္ခခတ်သိင်ကင်းခြင်းနဲ့နိဗ္ဗာန်ကိုရမယ်ဆိုတာမှတ်ထားလိုက်တော့မှဩနိဗ္ဗာန်စသမာဓိရှိရမှာပါကလားဆိုတာဒီနေ့အကြောင်းပေါ်လာပါဘုရားနိဗ္ဗာန်စသမာဓိရှိရမှာတဲ့ဓမ္မတို့နိဗ္ဗာန်ရောက်ခြင်းဘာရအောင်ရင်လောက်ရမယ်သမာဓိရှိရမှာပါဘုရားသမာဓိရှိရအောင်လောက်ရ
ဟုတ်ဒါဖြင့်တမာရိဋ္ဌိဟာအလွန်ရေးကြည့်တယ်ဆိုတာဒကာဓမ္မတွေပေါ်လာမှန်ပါဗျာတောင်းပြီဒါဖြင့်နိဗ္ဗာန်ရောက်ရှင်ကြတဲ့ပုဂ္ဂိုလ်မှန်ကဘာရေးကြည့်ရကိုရှာမိရမယ်ဆိုတာဖြင့်ပေါ်လာပါဘူးမှန်ပါဗျာဘာရေးကြည့်ရမှာမှန်ပါဗျာတမာရိဋ္ဌိဒီဟူသောတရားကိုအမှန်ကန်ရမှာတမာကမှန်ကန်တဲ့ဒိဋ္ဌိကမြင်တာမှန်ကန်မြင်မှရမယ်မှန်ကန်မြင်မှနိဗ္ဗာန်ရမယ်အမှန်ကန်မမြင်လို့ရှိရင်ဘယ်နည်းနဲ့ဆူတောင်းပြီးဘယ်လိုလုပ်နေနိုင်မရဘူးလို့ဆုံးဖြတ်ချက်ချာပါဗျာပေါ်ကြရနော်ပေါ်ပါဗျာတောင်းပြီဒါဖြင့်တမာရိဋ္ဌိဟူသောတရားမှန်ကန်ရတမာရိဋ္ဌိဟူသောတရားကိုရပါမှာဒဂရမတို့နိဗ္ဗာန်ရောက်ခြင်းအစဖြစ်တယ်။သမာဓိရှိရမှာနိဗ္ဗာန်ရောက်ခြင်းအစပါဘုရား။ဩနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်များသမာဓိရှိအစတွေ့ဖို့သိရင်ကြည့်ပါလားဆိုတော့မပေါ်လာကြဘူး။ပေါ်ပါလား။တကယ်စဉ်းစားကြပါဒဂရမတို့။တကယ်စဉ်းစားကြပါဆရာတော်ကတွေ့တော့မို့အမှန်ကန်ပြောလို့ခင်ဗျားတို့ရတာနော်။မှန်ပါဗျာ။ငါမို့လို့ရှင်ဘယ်ကသွားတော့မလို့လို့ဟိုကလှက်ပတ်ပြီးဝင်ရတော့မလို့လို့ခင်ဗျားမျိုးမျိုးရှိနေမှာပေါ့။မှန်ပါဗျာ။ဒါရေအကုန်ပေးချိန်ပြီးဒီကရာဒီဥစ္စာဘုရားသခင်ကိုယ်တော်ကြီးဟောတာကိုဘုန်းကြီးပါဠိတော်နဲ့တကွာပြမှာဖြစ်နေသောကြောင့်ဩနိဗ္ဗာန်ရောက်ခြင်းဤစသမာဓိတိရမှာပါကလားဆိုတာဖြင့်ဘယ်ဆောင်မစူမှတ်ထားဖို့ပဲမှန်ပါပါဘုရားနိဗ္ဗာန်ရောက်ခြင်းဤစသမာဓိတိရမှာသမာဓိတိရမှာသမာဓိတိရရင်သမာဓိတိနဲ့တွေ့တဲ့မကင်တွေဥပါရဏုကမောင်တို့ကုန်ပါလားမှန်ပါဗျာမပါပါနဲ့ဆိုလို့မရပါဘူးမရပါဘူးသူနဲ့လည်းဖြစ်ဖို့ဖြစ်ပဲဒီပဲတမန်မဲ့ခင်ဆိုတဲ့ကိုကသူနဲ့ဖြစ်ဖို့ဖြစ်ပဲဒီအသမာရိရိယရင်တမန်သင်္ကပ္ပပါလားမှန်ပါတမန်သင်္ကပ္ပပါလန်တတိဝရိယတမာရိတွေလလိုက်ပြီးဒီကရလာတော့ဒါတွေပြည့်စုံတော့ပြန်တော့တမဝဆာတမကမန္တတမအဇိဝဆိုတဲ့မဲ့ခင်ဖြစ်ပါဟာတခါရဲအစုလိုက်အပုံလိုက်အပြုံလိုက်ဆိုသလိုပဲတမာရိတိရရင်ပါလားမှန်ပါဗျာ။ဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတဲ့တရားကြီးကိုရောက်ရှင်ခြင်းအစဘယ်ဟာပြည့်စုံမှလဲ။မှန်ပါဗျာ။တမာရိဋ္ဌိပြည့်စုံမှမัจจဇမ္မာမัจจဇမ္မာဒကာဓမ္မတို့တမာရိဋ္ဌိမပြည့်စုံလို့ရှိရင်ဖြင့်ဥက္ကမောအာပေါ့အောင်အထုံနေကြ။မရဘူး။မှန်ပါဗျာ။သမထသမားတွေမြတ်ပင်မလိုက်တဲ့ဖြစ်ရင်တမာရိဋ္ဌိတစ်လုံးမှမပါတော့ရကုန်မရ။မှန်ပါဗျာ။နိဗ္ဗာန်မြန်လားမြန်မရလည်းမရဘူးဥပအောင်ကြီးဘုရားရနိုင်ရလားမရနိုင်ပါဘူးသမာဓိရှိမှမပါပဲဘူးအဲဒါကြောင့်နိဗ္ဗာန်ရောက်ခြင်းအစသမာဓိရှိပြည့်စုံမှဆိုတာကိုဖြင့်ဒကာဓမ္မတွေလေးလေးစားစားမှတ်ရမှန်ပါဘူးလေးလေးစားစားမှမသမာဓိရှိမပိုင်တော့မရဘူးဆိုတာဥက္ကမောင်တစ်ဖြစ်ချက်ဆုံးဖြတ်ချက်ချမှန်ပါပါဘုရားဒကာသမာဓိရှိပြည့်စုံခြင်းအစဘယ်ကတုန်းဆိုတာပြန်လိုက်ရအောင်မှန်ပါပါဘုရားဒဂရမတို့တမာရိပြည့်စုံခြင်းအစဘေဂရုံတို့ဆိုတဲ့ဥစ္စာဒုတိယဆင့်ပြီးအမေပေါ်လာတယ်မှန်ပါပါဘုရားဘုရားအကြောင်းကျိုးဆိုတာဆက်ရတယ်နော်မှန်ပါပါအကြောင်းကျိုးမရှိတဲ့စကားဥကလုံးဝသူယူစကားလို့မှတ်ပါမှန်ပါပါဘုရားအကြောင်းကျိုးမဆက်တဲ့စကားဟူသည်သူယူစကားလို့သိသိချာချာမှတ်ကြစမ်းပါဒါပြန်တမာရိဋ္ဌိအစဒဂရမတို့ကိုယ်နဲ့ထိုက်တန်တဲ့တရားနာမှုပဲမှန်ပါဗျာ။သဘောကျလား?ကျပါပြီ။ကိုယ်နဲ့ထိုက်တန်တဲ့တရားကိုနာမှုပဲ။နှလုံးသားမှန်တဲ့တရားကိုနာမှုပေါ့ဗျာ။မှန်ပါဗျာ။နှလုံးသားမှန်တဲ့တရားကိုနာမှုပါ။အဲဓမ္မသမာဓိတရား။မှန်ပါဗျာ။နှလုံးသားမှန်တဲ့တရားကိုနာမှုမရှိလို့ရှင်သမာဓိကမရ။မရပါဘူး။ဒါသမာဓိတ္တသုံးပါးဒီတိုင်းလာလို့ဘုန်းကြီးကချက်ထွန်ပြီးပြောတယ်လို့မှတ်ပါ။မှန်ပါဗျာ။ဥပ္ပိပန္နသပါဠိတော်မှာဤတိုင်းလာနေလို့ဓရမတွေရံအပ်ထုတ်လို့ရှင်းမြဲခဲတောင်ရံပြမှန်ခြင်းလက်ရှိမှန်နေတာပေါ့ဥက္ကမောင်ရမှန်ပါပါဘုရားမှန်ကြေပေါက်ပြတ်နိုင်မှကိုလိုရှိတဲ့သတိမှန်တော့ပေါ့မှန်ပါပါဘုရားအဲ့ဒါပြန်ဓရမတို့ပမာဒိဋ္ဌိအစတရားနာပြီးနှလုံးသွင်းမှန်မှုကကိုယ်ကနော်မှန်ပါတရားနာပြီးနှလုံးသွင်းမှန်မှုကရင်မိပါလားတရားနာပြီးတရားနာပြီးမဲ့လေနှလုံးသားမှာမှန်တဲ့တရားနာထားလို့နတ်ပြည်ရောက်ဗြဟ္မပြည်ရောက်နေတော့မဖြစ်သေးဘူးသူမှန်ပါဗျာဒါကိုလည်းခွဲရသေးတယ်မှန်ပါဗျာဒါပြန်သမာဓိဖြစ်ခြင်းစာတရားမှားမှုနှလုံးသားမှားမှုကစာ
သဘောကြလားကြပါပြီတရားနာမှုအဲတရားနဲ့နာနှုံးမလားမှန်ရမယ်ဇေယျကစမှာသမာဓိကြီးပေါ်မှာလေဟုတ်ပါဘူးဥပါရဏမို့ပို့ဖို့မို့ဘူးကြပါပြီဒါဟောလည်းမဟောဘူးသေးပါဘူးဒကာရမတွေအကြောင်းကျိုးဆက်တာလဲသိကြလိုက်တာလွန်လို့မှန်ပါပါဘုရားအကြောင်းကျိုးဆက်တာလဲအမှန်တမ်းသိကြတယ်သိကြပါတယ်ဘုရားအောင်နာကြည့်ကြည့်နဲ့ထောင်ကြည့်ပါနာကြည့်ကြည့်နဲ့ထောင်ကြည့်ရမှဒကာသစ်တို့ဘုရားရှိတို့လိုရာကြည့်ဩဒါဟုတ်ပါလားဆိုတော့ဆုံးဖြတ်ချက်ချနိုင်နဲ့မှန်ပါပါဘုရားနမောလို့ရှင်ဖြင့်ကဲဒါဖြင့်ဒကာရမတို့ပမာရိဋ္ဌိအစာတရားနာပြီးနှလုံးသွင်းမှမှုကစာသမားလေးတွေဖြစ်ကြလို့ရှင်ဘာလို့ရမလဲ။အဲတရားနာပြီးနှလုံးသွင်းမှမှုကအစအဲ့ဒါမှသမားလေးတွေဖြစ်မှာလေ။မှန်ပါပါ။သမားလေးတွေအကြောင်းဥပမာပေါ်လာတယ်။မှန်ပါပါ။တရားနဲ့နာပြီးနှလုံးသွင်းမှမှအောင်မှာ။ရှင်းမလား။ဩဘယ်နှချက်ရှိသွားပြီ။3ချက်ပါ။အဲအပြား3ချက်ပေါ့ဗျာ။အကြောင်း2ချက်ရှိသွားပြီ။အကြောင်းကလည်း2ချက်ရှိသွားပြီ။တကယ်တော့ငါရေဒီယာမြမေ့ပြစ်ကြမယ်ရှင်ခင်ဗျားတဲ့နိဗ္ဗာန်မရောက်ဘူးလို့အောင်းမိကြတယ်မှန်ပါပါဘုရားဒါကူတော့မေ့ပြစ်လို့ရှိရင်ဖြင့်နားလည်းမလဲတော့ပါဘူးဗျာဒီယာဆိုလို့ရှိရင်ခင်ဗျားတို့အတွက်ဘုန်းကြီးတွေတစ်ထစ်ချက်ပဲဆုမဲ့ချပေးတယ်ဒုက္ခကသိငိမ့်တဲ့နိဗ္ဗာန်မှာအစကိုသူတို့မရတော့ဘူးမှန်ပါပါဘုရားသူကတော့ဆိုရဲမဆိုရဲမှန်ပါပါဘုရားသေသေးချာချာဆိုရိုက်တယ်လို့မှတ်ပါဝန်းနေပြီတကယ်ကမနေပါနဲ့မှန်ပါပါနားလည်းအောင်ထောင်ပါနားမလဲလဲအောင်တော့ဆရာသမားတာဝန်ရှိပါတယ်မှန်ပါပါဘုရားအမေတို့နားမလဲလဲအောင်တော့ဖြင့်သေသေးချာချာဘုရားဟောတော်မူတာတွေကိုဖြင့်ရှင်းတဲ့ရှင်းလင်းတဲ့လင်းအောင်ပြောပြလိုက်မယ်ဆိုတာဖြင့်တန်လျက်မရှိပါနဲ့ကဲဒါဖြင့်သမာဓိဋ္ဌိအစာတရားနာပြီးနှလုံးသွင်းမှမှုတာတရားနာပြီးတော့ဗါတယ်အဲတရားနာတယ်ဆိုမှလည်းနှလုံးသွင်းမှနဲ့တရားနာရမှာဗျာပါဘုရားဟာဒီနဗ္ဗယောကြောင့်ဗြဟ္မာပြည်ရဲ့ကြောင့်တွေကိုနာရလို့လေသမာဓိဋ္ဌိကဖြစ်မှာမဟုတ်ဘူးဖြစ်ပါဘူးသမာဓိဋ္ဌိမှဖြစ်လို့ရှိရင်လေတရားဓမ္မတို့သမာဓိဋ္ဌိဒီသာလင်နိဗ္ဗာန်ရောက်ကြောင်းနီးစွာသောအကြောင်းဖြစ်နေတာဘယ်မှာသာလင်နိဗ္ဗာန်ရောက်ခြင်းဖြစ်နိုင်တော့မလဲဆိုတာသေချာမှတ်ပါမှန်ပါဘုရားရှင်းမလားရှင်းပါဘုရားဒီကောင်ကမေ့ပြလို့မဖြစ်ဘူးမဖြစ်ပါဘူးဗျာမဖြစ်ဘူးတရားဓမ္မတို့နိဗ္ဗာန်လိုခြင်းရောမှန်လို့ရှိရင်ဖြင့်ဒုက္ခကတိငိမ့်တဲ့နိဗ္ဗာန်ထောင်ငါးရာကိလေသာသိမ့်တဲ့နိဗ္ဗာန်ဆင်းရဲဟူသည့်မြူမြမရှိတဲ့နိဗ္ဗာန်၎င်းရောက်ခြင်းပြောလို့ရှိရင်သမာဓိရှိအစရမှာတယ်ဟုတ်ပါဘူးသမာဓိရှိအစရကြံလို့ရှိရင်လည်းတရားနာပြီးနှလုံးသွင်းမှအောင်ပါမှန်ပါပါနှလုံးသွင်းမှန်တဲ့တရားနာရမှာတယ်မှန်ပါပါရှင်းမလားရှင်းပါပါဘယ်နှချက်ရှိသွားပါလဲ3ချက်ပါ3ချက်ရှိသွားပြီနော်အပြား3ချက်အကြောင်း2ချက်တွေ့ပြီဟုတ်ပါအပြရတာဖြင့်သုံးချက်ပါဗျာအကြောင်းကတော့အဲနိဗ္ဗာန်ကတော့မူတည်ထားတာမှန်ပါဘူးနိဗ္ဗာန်ကတော့မူတည်ထားတဲ့ဥပဒသနာကိုကြားတယ်လို့မှတ်ပါမှန်ပါပါဒသနာကိုကြားတယ်လို့ဥက္ကမမှတ်ပါမှန်ပါပါနမလို့ရှိရင်ခင်ဗျားတို့ဘယ်ကသွားသွားရောက်တာပါပဲကွာလို့ဥပဒေနဲ့လူစုဒီလိုရမ်းလို့မဖြစ်ဘူးနော်ဖြစ်ပါဗျာဘယ်ကသွားသွားရောက်တယ်ဆိုတော့မန်းလေးဘယ်ကသွားသွားရောက်တယ်လို့ယူလို့မတော်ဘူးဟုတ်လားဒီပါဘူးတဲ့သူလမ်းနဲ့သူလမ်းစဉ်အတိုင်းသွားမှလည်းသူမျိုးဆိုင်ရာသူရောက်နိုင်တော့ပေါ့ဆိုတဲ့ဥစ္စာကိုလေဟောသူအကြောင်းကျုပ်ကဒီလိုဆက်ဆက်တဲ့သဘောမှသာလင်လည်းမှန်ကန်ဆိုင်တယ်ဆိုတာဆုံးဖြတ်ချက်ချာကြပါဟုတ်လားပါဗျာ gain ဃာဓမ္မတို့ပြန်ပြောကြပါဦးနိဗ္ဗာန်မဲ့ဖို့ရခြင်းရောက်ခြင်းလို့ရှိရင်ဘာအစတွေ့မှာလဲသမာဓိရှိတာသမာဓိအစရမှာသမားလေးတွေစရရခြင်းလို့ရှိရင်သူကသမားလေးကမှုလို့ပေါက်လာတာမဟုတ်ဘူးမှန်ပါဗျာတပည့်ကြသမားလေးတွေကမှုလို့ပေါက်ပြီးတကထီတို့လို့ပေါက်လာသလိုဥက္ကမောင်းကဒီလိုမှတ်နေလို့မဖြစ်သေးဘူးမဖြစ်သေးပါဗျာဖြစ်ပါမလားဖြစ်ပါဗျာအဲထီတို့လို့ဒုမိတို့ရတို့လို့ဟိုကပေရိကထွက်ချင်လာထွက်လာလို့ခဏကပါရှင်လို့ပါလာတာမျိုးဥပဒေကလုံးနေနေအောင်မှန်ပါဗျာအဲ့တော့သမာဓိဋ္ဌိအစရှိမှသာအစရမှသာနိဗ္ဗာန်ရနိုင်တယ်။သမာဓိဋ္ဌိအစကိုလည်းဘာရမှသာလဲသမာဓိဋ္ဌိအစကလည်းပေါ်နိုင်တယ်ဆိုတာလည်းစဉ်းစားပါဦး။တရားနာပြီးနှလုံးသွင်းပါနဲ့တရားနာရမှာလား။မှန်ပါဗျာ။ဒကာဓမ္မလို့ပါတယ်နော်။နှလုံးသွင်းပါနဲ့တရားနာရမှာဆိုတော့ဒကာဓမ္မလို့နှလုံးသွင်းပါနဲ့တရားပဒပံတည်ခြင်းလို့ရှိရင်တရားမနာရင်မတည်နိုင်ဘူးဆိုတော့လည်းပါသွားတယ်မှန်ပါပါဘုရားနှလုံးသွင်းမှန်တဲ့တရားနာရမှသမာဓိရှိဖြစ်မယ်သမာဓိရှိဖြစ်မှနိဗ္ဗာန်ရမယ်မှန်ပါသဘောပါကြပါပါကောင်းပြီဒါဖြင့်ဒကာရမတို့ဆက်ပြီးတော့စဉ်းစားပါဦးနဲ့ဘုရားသခင်ကိုရမေကြီးကခင်ဗျားတို့ကို
လမ်းမပြီးဒီကလာအမျိုးမျိုးဘုံတောင်းမသွားတော့မလို့မြောက်ကသွားရောက်ရတော့မလို့လို့ဆိုပြီးဝိသိကိစ္စကြီးနဲ့နေမှာသိသွေးဝိသိကိစ္စရှိပြီဆိုတော့ဒီလမ်းကသွားရတော့မလားဟိုလမ်းကသွားရတော့မလားဆိုတဲ့လူကရဲတင်းတင်းဘယ်တော့မှလှမ်းလိုက်မှာမဟုတ်ပါဘူးလမ်းပါလားလမ်းပါမလားလမ်းပါဘာဖြစ်လို့သူတည်းဝိသိကိစ္စရှိမှလည်းရှိနေတယ်ခိုင်းတာဖြင့်တရားဓမ္မတို့တရားနာပြီးခြေလုံးနဲ့မှမှုတရားကလည်းဒီတရားကလည်းဘယ်တရားကိုနာရမှလဲလို့မေးတော့နိတ္တတနိသီဝတရားနာရမှာဟုတ်နိတ္တတနိသီဝတရားနာတ ত্ত্ব ဟုတ်အသက်ဟုတ်တဲ့တရားနာရမှာလေမှန်ပါဗျာဟဲ့ဘယ်ဓမ္မတော့ပေါ်သေးဘူးလားပေါ်ပါဗျာဘယ်တရားနာရမှာလဲနိသီဝတရားအဲတ ত্ত্ব ဟုတ်ဟုတ်လားအသက်ဟုတ်တဲ့တရားနာရမှာသုံးညတဖြစ်တဲ့တရားနာရမှာတ ত্ত্ব စိတ်တဲ့တရားအသက်စိတ်တဲ့တရားမှန်ပါသဘောကျသုံးညတစိတ်တဲ့တရားနာရမှဒကာရမတို့နှလုံးသားမှန်မယ်မှန်ပါနှလုံးသားမှန်မှတမာရိဋ္ဌိဖြစ်မှာတမာရိဋ္ဌိဖြစ်ပါမှနိဗ္ဗာန်မဟုတ်ရောက်မယ်ဆိုတော့အာလောကဓမ္မတွေယနေ့တရားမမေ့နဲ့ဆိုတဲ့ဥစ္စာအတော်ရေးကြည့်ပြောတာကြီးပါဗျာဒီပါရင်တမညာရေးလဲကြည့်တာအမှန်အရေးကြီးတဲ့ဒကာရမတွေဒီဥစ္စာပညာတွေကပြောလို့ရှိရင်ခင်ဗျားတို့ကတမညာနန်းနဲ့ထောင်ပြီးဒီကလာမနေဘဲနဲ့။အော်ဒီအရေးကနေရင်းတဲ့ပူကြည့်နေပြန်ပြီဆိုတော့ကိုပဲဆုံးဖြတ်ချက်ချ။မှန်ပါဗျာ။ကိုပါအောင်ပဲဆုံးဖြတ်ချက်။နေရင်းနဲ့ပူကြည့်နေတယ်။နေရင်းနဲ့ပူကြည့်နေတယ်လမ်းစဉ်ကိုဒီလမ်းကသွားမှဆိုတော့ဦးသေးချာဆိုတော့ဒီလမ်းမြေပုံဆွဲပြီးတော့ကိုမှတ်ထားရမှာ။မှန်ပါဗျာ။ဘာကြ။ဒီလမ်းမြေပုံဆွဲမှမသွားလို့ရှိရင်ဖြင့်ဥက္ကမောင်ဘယ်နည်းနဲ့မှလွယ်ရခီးဘူး။မရောက်ပါဘူး။မရောက်နိုင်ဘူးဆိုတော့ဒီမြေပုံကိုခင်ဗျားတို့ဖြောက်ပြလို့ရှိရင်တော့ဖြင့်ကောင်းငင်သွားတဲ့အမှားကွင်းတွေကလေးမှန်ကြမလို့ဖြစ်နေတယ်။မှန်ပါဗျာ။ဟုတ်ဘူးလား။ရေပြင်သွားပြန်လို့ရှိရင်ကြောက်ဆောင်လေးရောက်လို့သမောပေါ့ယူမရှိမယ်။မှန်ပါဗျာ။ဒီဒီမြေပုံပြောက်သွားရင်လေဒီမရဏိဗ္ဗာန်သွားလို့တဲ့ပုဂ္ဂိုလ်မှာဒီလမ်းစဉ်ပြောက်သွားလို့ရှိရင်မရောက်တော့ဘူးသားဆုံးဖြတ်ချက်ချာမှန်ပါဗျာရှင်းမလားရှင်းပါဗျာဒီလမ်းစဉ်ပြောက်သွားရင်မရောက်တော့ဘူးဗျာကဲတရားနာမှုနှလုံးသားမှမှုဆိုတာလေဘယ်တရားမျိုးနာရမှလဲဆိုတဲ့အမေးကထွက်လာတော့နိတ္တတနိဇိဝတရားနာရမှာမှန်ပါဗျာဟာတရားလေနိတ္တတနိဇိဝတရားနာရမှာဘတ်တော်မဟုတ်အသက်ဟုတ်တဲ့တရားနာရမှာမှန်ပါသတ္တဝါမဟုတ်သက်မဟုတ်ဆိုတော့ယုံနာတို့ဖြစ်ပျက်တို့ပေါ့ဗျာဒုက္ခသစ္စာတို့ဆိုတော့သတ္တဝါတွေဟုတ်သေးရဲ့လားဟုတ်ပါဘူးပုဂ္ဂိုလ်တွေကဟုတ်သေးရဲ့အဲ့ဒီတရားမျိုးကိုနာရမှလဲဘုန်းကြီးတို့ဒကာရမတွေတဲ့ခုနကနှလုံးသားမှန်တရားနာတယ်နှလုံးသားမှန်သွားတော့ဟုတ်ပါဘူးအဲ့ဒီတရားနာနှလုံးသားမှန်သွားတော့မှဥက္ကမကြီးတမာရိဋ္ဌိဖြစ်မှန်ပါဘူးတမာရိဋ္ဌိဖြစ်လာတော့မှတမာရိဋ္ဌိကိုဘာဝိတ္တပကိစ္စနဲ့ပွားလိုက်တော့မှနိဗ္ဗာန်မျက်မှောက်ပြုတာဟုတ်ပါဘူးရှင်းမလားရှင်းပါဗျာ။ဩတော်တော်ရေးကြည့်ပါလားဆိုတဲ့ဥစ္စာကမောင်ကြီးပုံမူပြီးကြလားဒီနိဗ္ဗာန်သွားမြေပုံကြီးဖြောက်ပြလို့တော်ပါ့မလားတော်ပါပါဗျာ။နိဗ္ဗာန်သွားခရီးစဉ်မြေပုံကြီးမပါလို့ရှင်းဖြင့်တရားဓမ္မတို့ခမားတို့ရောက်ကြတော့မှာမဟုတ်ပါဘူး။မှန်ပါပါဗျာ။ကဲနိဗ္ဗာန်သွားခရီးစဉ်မြေပုံတွေ့ပါလား။တွေ့ပါဗျာ။တွေ့ပြီနော်။ဘယ်ကစားမှာတုန်းဆိုတော့နိပတ္တနိဇိဝတရားနိတ္တတနိဇိဝတရားသုံးညတတရားလို့လည်းခေါ်နိုင်တယ်လို့ဥက္ကမောင်မှတ်လိုက်စမ်းမှန်ပါပါသုံးညတဆိုတာပုဂ္ဂိုလ်တ attva စိတ်ပါလေးတာဒီဟုတ်ပါဘူးအဲနိတ္တတနိဇိဝတရားသုံးညတဓမ္မဖြစ်တဲ့တရားကိုနှလုံးသားမှအောင်တရားနာရမှခင်ဗျားတို့တမာရိဋ္ဌိဖြစ်တော့မယ်တမာရိဋ္ဌိဖြစ်ပါမှနိဗ္ဗာန်ကိုရောက်တော့မယ်ဆိုတာကိုလေးလေးဆော့ဆော့မှတ်ထားရမှာဩဟုတ်ပြီဒီမြေပုံတော့မဖြောက်ဘူးကွာနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဒီမြေပုံကို၆ပါးပါ၆ပြည့်လေဒီနန်းနဲ့မျက်စိလဲပြီးသားအောင်မေ့ပြီးတော့မှန်ပါဘူး၆ပြည့်လေရင်မျက်စိလဲပါမျက်စိလဲရင်မရောက်တော့ဘူးမျက်စိလဲရင်မရောက်တော့ပါဘူးအခုခမည်းတော်တသံတရားလုံးဖရာတွေငင်းကဝါလူသဲစင်မကဖရာတွေပွင့်ပြီးတကလာသွားကြတာနိဗ္ဗာန်သွားမြေပုံမရလို့မှန်ပါပါဗျာနိဗ္ဗာန်သွားမြေပုံမရတဲ့အတွက်အင်းဖရာနဲ့လည်းမတွေ့နိဗ္ဗာန်နဲ့လည်းမတွေ့အပူပိသာပိနေသေပိနေနဲ့ဒါမိတ်ဆွေဖြစ်ငရဲရင်နဲ့မိတ်ဆွေဖြစ်လိုက်နဲအပူပိနာပိသေပိနေမိတ်ဆွေဖြစ်လိုက်ဒုက္ခဒေါမနသာရင်းနဲ့နေလိုက်ရဇွန်းမောက်ခုံနဲ့ပုဂ္ဂိုလ်တဏ္ဍာမျိုးမျိုးပြောင်းပြီးကြလားသေဖို့ဝင်လိုက်ရနိဗ္ဗာန်သွားမြေပုံပြောင်းမှန်ပါပါဘုရားသဘောကျပါလားဘာပြောင်းနိဗ္ဗာန်သွားမြေပုံပြောင်းပါဘုရားဒီဆိုင်ရင်တော့ရိပ်မိပါလားအားလုံးဓမ္မတွေဒီနေ့ရေးကြည့်တယ်ဆိုတော့သိပါလားသိပါပါဘုရားဒါရင်
ခင်ဗျားရဲ့လက်ထဲမှာရုပ်ဆာအမြဲဆောင်ထားပါမှန်ပါဗျာဒီလေးချက်ကိုအမြဲဆောင်ထားရမယ်အင်းဒီလေးချက်ပြောက်သွားလို့ရှိရင်ဖြင့်ငါဖြင့်ကိုချိုးနေပါဟိဥလန်းနာလန်းသေလန်းသာလည်းငါသွားရတော့တယ်မအိုမနေအမြဲတည်နေတဲ့နိဗ္ဗာန်ကတော့ဖြင့်ငါမြေပုံပြောက်တဲ့အတွက်ကိုချိုးနေပါလို့ဆုံးဖြတ်ချက်ချာမှန်ပါဗျာရှင်းမလားရှင်းပါဗျာဒီကမှဘလောက်ရေးကြည့်လဲဒီလိုရေးကြည့်ရတာ။ဒါရင်ဘုန်းကြီးကရေးကြည့်ပြောတတ်လို့ရေးကြည့်နေတာလား။လမ်းစဉ်တိုင်းရေးကြည့်နေတာလားလဲဝေဖန်တာ။လမ်းစဉ်တိုင်းရေးကြည့်တယ်လို့လဲဝေဖန်ကြပါ။ရှင်းမလား။ဒါရင်ဒါဖြင့်ဒီရေးဒီတရားဓမ္မတို့အိမ်ကြလဲဖြောင်းမပြင်းနဲ့။တစ်ခေါက်ပြောပါဦးမယ်။တရားဓမ္မတွေသံမေးတဲ့တရားဓမ္မတွေစာရေးတဲ့ပုဂ္ဂိုလ်တွေကအိမ်ပြန်ကြည့်သိတယ်။ဒေါက်တာနဲ့ဖန်တာတွေကတော့ဖွင့်ကြည့်သိတယ်။ဘာမှတရားစရာရှိကိုလည်းတရားကဆက်ဟောမှာဖြစ်တော့ရှိလည်းမှတ်စရာတွေနဲ့ဒါလေးမူပြောက်သွားမှာဖြစ်လဲရှိမှတ်စရာကနိဗ္ဗာန်ပြောတော့မှာတော့အလုစကံပြောမှာတော့သေချာပါရဲ့သေချာစဉ်းစားသေချာစဉ်းစားဒကာရမတို့သေချာစဉ်းစားပါတရားစရာတော်တော်ရည်ကြီးနေလို့လေးလေးဆဆပြောနေတယ်လို့မှတ်ပါမှန်ပါဗျာ၆လှန့်ဟောတဲ့တရားမဟုတ်ဘူးခင်ဗျားတို့ကိုကျိုးနေမှာဆိုလို့ထပ်ပြောနေတဲ့တရားလို့မှတ်ပါမှန်ပါဗျာအာဘုန်းကြီးကဒီဒကာရမတွေအဲတရားကိုမလို့ချင်းလို့ချင်းတဲ့လို့ချင်းအောင်လို့ဒီလိုအောင်းမဲ့မင်းနဲ့ခင်ဗျားတို့ငူချင်းချရမှာမင်းလည်းဒီဟာပြောက်သွားရင်မှန်ပါဗျာဒီဟာပြောက်သွားရင်မရှိလဲရောမှန်ပါဘုန်းကပါလဲတဲ့ဆိုမှာမှန်ပါဗျာမဆိုးပဲဘူးဆိုပါပါဆိုမယ်တဲ့ဒါဖြင့်ဓမ္မရည်ရည်ရကြံလို့ရှိရင်တရားနာပြီးနှလုံးသွင်းမှန်ရမယ်မှန်ပါဗျာနှလုံးသွင်းမှန်ခြင်းလို့ရှိရင်လည်းဘယ်တရားကိုစွတ်တို့နှလုံးသွင်းရမှာဘယ်တရားကိုနာရမှာဘယ်တရားနှလုံးသွင်းရမှာလဲခင်ဗျားတို့စွတ်တို့စီနှလုံးသွင်းမှမှုဖြစ်နိုင်ပါမလို့ဆိုတော့နိတ္တတနိစီဝတရားနာရမှာမှန်ပါဘုရားတပည့်ကြပါဘုရားတတ္တဝါမဟုတ်ပုဂ္ဂိုလ်မဟုတ်လို့တရားကိုသိထားမှာမှန်ပါဘုရားယုံနာဓမ္မတရားပုဂ္ဂိုလ်ကဟုတ်ကြလားမှန်ပါဘုရားတတ္တဝါကမှန်ပါအဲနိတ္တတနိစီဝဓမ္မတရားကိုနာရမှသာရှင်လဲနှလုံးသွင်းမှနိုင်တယ်မှန်ပါဘုရားတပည့်ကြလားအဲ့ဒီနှလုံးသွင်းမှမှလဲသမာဓိဖြစ်မယ်သမာဓိဖြစ်မှလဲဘုံမသေးမြဲနေတဲ့နိဗ္ဗာန်ကိုရောက်မယ်မှန်ပါဘုရားဆိုတော့ခမောင်ကြီးအကြောင်းကျုပ်ပဲနော်ဆက်ပြီပါဆက်ပြီပြီနော်ဆက်ပြီပါအစဉ်တိုင်းသွားသွားဟိုကပြောင်းပြောင်းပဲလှဲ့လာလာဒကာဓမ္မတို့ဒီဥစ္စာဖြင့်အသက်ကြီးတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ဟုတ်လို့ရှိတဲ့ပုဂ္ဂိုလ်များဒီမြေပုံဖြင့်ဒကာဓမ္မနိဗ္ဗာန်သောမြေပုံဖြစ်နေဟောနေတော့ဥပါရင်မပြောက်စီနေမှန်ပါပါမပြောက်စီနေဆိုတဲ့ဥစ္စာဒါလေးပြောက်သွားလို့ရှင်ဖြင့်မျက်စိလဲပြီးကာလကြောက်ကြမဲ့သာစိတ်ကူးပြီတော့မှန်ပါဗျာမျက်စိလဲပြီးတော့ကြောက်ကြပါဗျာအဲမျက်စိလဲကြောက်ကြမယ်ဆိုတော့နိဗ္ဗာန်ရောက်ခြင်းလေဘာလို့အမှန်ကုန်မသိဘူးမှန်ပါဗျာဘာလဲဘာလို့အမှန်ကုန်မသိဘူးဒါဖြင့်ဒီခင်ဗျားတို့ရိုးရိုးမှန်တရားပဲရှောက်ပြီးအမျိုးမျိုးဖုံဖုံနာကြပြကြကုသိုလ်တော့မဖြစ်ဘူးလို့မဆိုပါဘူးမှန်ပါပါကုသိုလ်တော့ဖြစ်တာတေချာဖြစ်တာပဲတရားပဲမြတ်စွာဘုရားဟောတော်မူတဲ့တရားတွေပဲကုသိုလ်တော့ဖြစ်တာပဲသို့တော့တမာရိဋ္ဌိဖြစ်ခြင်းဖြစ်နိုင်ပါရဲ့လားလို့ဆိုတော့တချို့တရားကတမာရိဋ္ဌိဖြစ်ဘူးတဲမလို့ဘူးမလို့ပါဘူးဖြစ်ပြန်တော့လည်းကမ္မတက္ကတတမာရိဋ္ဌိတော့ဖြစ်နေပါဘူးသစ္စာအနုလောမိကတမာရိဋ္ဌိကမဖြစ်ဘူးမဖြစ်ပါဘူးသဘောကျလားကံတိုင်းကျယုံကြည်တဲ့တမာရိဋ္ဌိတော့ဥက္ကမဖြစ်သားဖြစ်ပါဘူးဗျာသစ္စာလျော်တဲ့နိဗ္ဗာန်ဒီဟုသောနိရောဓသစ္စာနဲ့လျော်တဲ့ဓမ္မဒိဋ္ဌိကမဖြစ်ပြန်ဘူး။မှန်ပါပါဘုရား။မခက်ဘူးလား။မှန်ပါပါ။အဲ့ဒါနိဗ္ဗာန်ဝေးနေပြန်တယ်လို့ဆိုရဘူးလားဗျာ။မှန်ပါပါဘုရား။အဲ့ဒါကြောင့်နိဗ္ဗာန်တကယ်လိုချင်ကြလို့ရှင်ဖြင့်ဓမ္မဒိဋ္ဌိအစတွေ့အောင်ရှာပါ။မှန်ပါပါဘုရား။ဓမ္မဒိဋ္ဌိအစတွေ့ကြလို့ရှင်လည်းတရားနာပြီးနှလုံးသွင်းမှန်ရပါလိမ့်မယ်။မှန်ပါပါဘုရား။နှလုံးသွင်းမှန်ခြင်းလို့ရှင်လည်းဘယ်တရားကိုနာမသာရင်တို့သည်နှလုံးသွင်းမှန်တဲ့အချိန်နေရောက်မှာတော့ဆိုနိတ္တတနိစီဝဓမ္မပုံညတဓမ္မနာရမှာကိစ္စပြီးမှန်ပါပါဘုရားပေါ်ပါလားပေါ်ပါပါဗာတရားနာရမှာနိတ္တတနိစီဝဓမ္မပုံညတတရားနိတ္တတနိစီဝနဲ့ပုံညတနဲ့အတူတူပဲဒကာဓမ္မတွေမြဲတယ်မြဲခိုင်တဲ့ခံလို့သာထပြောနေတဲ့အိဗယ်လို့မှတ်ပါမှန်ပါဗျာနိတ္တတနိစီဝဆိုရယ်သတ္တဝါဟုတ်ပုဂ္ဂိုလ်မဟုတ်တာဇာတိထားမှန်ပါသုံးညတဆိုတာတတ္တဝဟူသောအဖြစ်မှစိတ်တယ်ပုဂ္ဂိုလ်တတ္တဝဟူသောအဖြစ်မှစိတ်သုံးတယ်သုံးညတခေါ်တာပဲမှန်ပါဗျာအဲ့ဒါသုံးညတဖြစ်တဲ့သုံးညတဖြစ်တဲ့နိတ္တတနိစီဝတရားကိုနာယမသာရှင်လဲဒကာဓမ္မတို့ဉာဏ်နှလုံးသွင်းမှန်တော့မယ်မှန်ပါဗျာနှလုံးသွင်းမှန်မှလည်းဘာဖြစ်မလဲသမာဓိသမာဓိတွေဖြစ်မှလည်းမှန်ပါဗျာနိဗ္ဗာန်ရောက်မယ်ဆိုတော့ဥက္ကမောင်းအနုလောမနဲ့လှဲ့မေးမေးဥပါရံတို့ပฏิလောမနဲ့လှည့်ပြီးရှားရှားဒါဖြင့်
ဒါအဲ့တဲ့သွားတဲ့တရားပဲဆိုတာလဲသိကြဖို့မှန်ပါဗျာမသိကြသိဘူးလားသိကြပါဗျာဩော်ဒါဖြင့်ငါတို့ခဏခဏပြောနေဘုံကံရှိပါပြီတဲ့ဆရာကောင်းတော်ကလည်းသူဘုံကံရှိတဲ့ပုဂ္ဂိုလ်တို့မို့နိဗ္ဗာန်သံမြေဘုံကြီးကိုကိုယ်ပိုင်ရပေတယ်ဆိုတော့ဥစ္စာဥက္ကမောင်တဏှ्ञကံလားတဏှ्ञကံဘုံကောက်ပါဗျာဒဂရမတွေသဘောပါကြပါပါဗျာ။တမင်ညာတို့ခင်ဗျားတို့အောင်းမဲ့မင်းနဲ့ဒီနေ့တရားနာတဲ့ဒဂရမတွေကဩနိဗ္ဗာန်သွားမြေဘုံခင်ဗျားတို့ရန်ကုန်မြို့သွားရင်ရန်ကုန်မြို့ဘုံဝင်ရတယ်ပါပါဗျာ။ဒါမှလမ်းမမှားတာကိုပါပါဗျာ။မှန်လေတော့ပြန်တော့မှန်လေမြို့ဝင်ရပါဝင်ရဝယ်ပြီးသွားတဲ့ခါကျတော့ကိုလိုချင်တဲ့နေရာဌာနဗန္ဒလန်ဗန္ဒလန်ဘယ်နေရာမှာပဲတိုက်ရှိတယ်ပဲကုံရောက်တာအဆက်ရှိတယ်ဆိုတော့ဖြင့်မမှားပဲနဲ့ပဲရက်မကုံပဲနဲ့ပဲရောက်သွားတယ်သူများနဲ့မေးချင်မလို့တော့ဘူးပါပါဟင်သူနဲ့ဆိုင်ရမြေဘုံကြီးကိုပိုင်ရထားတာကိုဒီမှာလားနိဗ္ဗာန်သွားမြေဘုံဒကာဓမ္မတွေရပါလားရပါပါဘုရားနိဗ္ဗာန်သွားမြေဘုံကဘယ်ကစားမယ်ဆိုတာလဲပေါ်ကြပါဘုရားဟုတ်ပါပြီအင်းဘယ်ကစားကြမလဲမာလိကစားအဲနိဗ္ဗာန်သွားမြေဘုံကိုနိဗ္ဗာန်ဒီဥသောမြို့ကြီးနိဗ္ဗာန်ဒီဥသောပြည့်ကြီးသဘောမျိုးခင်ဗျားတို့ရောက်ချင်ရရင်ကြလို့ရှိရင်ဖြင့်နိတ္တတနိစ္စယောတရားကိုရှင်းဥသောကြားမှာပြန်မလားပြန်ပါဘာရှာရမလဲနိစ္စတရားတရားကိုရှာတော့ရှာပါဘူးခဲနိစ္စတရားနိစ္စဝတရားကိုရှာတော့မယ်ဆိုတော့နိစ္စတရားနိစ္စဝကိုယ်တိုင်မသိနိုင်တဲ့ယောနိစ္စမနိတိကာရနှလုံးတည်ရင်သူတော်ဘာတရားကိုနှလုံးမမှားနာဦးမှန်ပါဘူးကိုယ်ကူတော့နိစ္စတရားနိစ္စဝရှာလုံးသူမှန်ပါပါသဘောကျအဲဒါကြောင့်တရားနာပြီးနှလုံးမမှားအောင်လို့အောင်မယ်ဆိုတာသဘောကျကျပါပါတရားနာပြီးနှလုံးသားမှန်မှသာလင်လေဒဂရမတို့နိဒ္ဒနဲ့နိဒ္ဓဝဖြစ်လာမယ်။နိဒ္ဒတနိဒ္ဓဝဖြစ်လာမှသာလင်လဲအဲနှလုံးသားမှန်ရောက်။နှလုံးသားမှန်ရောက်မှလည်းသမာဓိတွေဖြစ်တယ်။သမာဓိတွေဖြစ်မှသာလင်လဲနိဗ္ဗာန်ကရောက်ပါဘူး။ရောက်တယ်ဆိုတော့နိဗ္ဗာန်သွားမြေဘုံပေါ်ကြလား။ပေါ်ပါရဲ့ဗျာ။ဖယ်သွားတဲ့မြေဘုံ။ရောက်ပါဘူးဗျာ။နိဗ္ဗာန်သွားမြေဘုံဆိုတော့ဒါလေးကိုယ်စီကိုယ်ငှက်ထားပါဘူး။ဟုတ်။ဘယ်သူမှမမေးနဲ့။ဟောတာအသက်ကြီးလာပြီ။သူ့မင်းမှပဲနိဗ္ဗာန်ရောက်ခြင်းရောက်ပါလို့ပါမှာတော့။မေးမနေနဲ့ဒီမျိုးကိုကြိုင်တာမှန်ပါဗျာရှင်းမလားရှင်းပါဟောသူကစာပေရတော်တယ်သူ့မင်းမပဲတော်မယ်မေးမနေနဲ့ဒီမျိုးကိုမပြောရင်ကိစ္စမရှိဘူးရောက်မှန်ပါဗျာသဘောကျရှင်းပါဒါဖြင့်ဒကာဓမ္မတို့ဘယ်သူမှမေးเสียလူသေးလားဦးကလူပါဗျာဘာမပြောက်ဖို့ရေးကြည့်တာမေးဖို့ရေးကြည့်နိဗ္ဗာန်သွားဖို့မေးဖို့မပြောက်ဖို့ရေးကြည့်မှန်ပါဗျာသူကဝင်ရေးမိဗလားရှင်းပါဒါဖြင့်နိဗ္ဗာန်သွားမေးဖို့အစနိစ္စတာနိစ္စဝတရားကိုရှာမှုကအစာမှန်ပါဗျာပြန်မလားပြန်ပါလားနိဗ္ဗာန်သွားမြေဘုံအစကိုကြိုင်ရမှာကဥက္ကမောင်ဘယ်ကကြိုင်ရမှာတော့နိဗ္ဗာန်သွားမြေဘုံနိဗ္ဗာန်နိဒ္ဓဝါတရားအယျရှာမှာနိဗ္ဗာန်နိဒ္ဓဝါလည်းကိုယ်ရင်ရှာလို့မရဘူးတရားနာပြီးနှလုံးသားမှန်မရဘူးတရားနာနှလုံးသားမှန်လို့ရှိရင်လည်းနှလုံးသားမှန်တဲ့တမာရီကြီးဖြစ်လာသဘောကျတမာရီကြီးဖြစ်လာတဲ့အခါကျုပ်နိဗ္ဗာန်ဘုရားဝိဇ္ဇာလို့မပြောရဘူးသူ့ကိုယ်ကဒီသွားတဲ့အဖြောင့်သွားလမ်းကြီးဖြစ်နေတဲ့အတွက်ခင်ဗျားတို့ဘုရုမပို့မခိုင်းနဲ့ရေးမိဗလားရေးမိပါဒါဖြင့်ဂရမလေဒီနေ့ဗာတရားဟောတော့ဆိုတာရိမ့်ပြီရိမ့်ပါဗျာနိဗ္ဗာန်သွားမြေပုံတရားကိုဟောတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဘုရားဗာတရားတော့နိဗ္ဗာန်သွားမြေပုံတရားပါဗျာဒါဒါဖြင့်နိဗ္ဗာန်သွားမြေပုံတရားကိုဖြင့်ဥပါရင်ဖြောက်ပြတဲ့ပုဂ္ဂိုလ်တော့ကိုကျူးနေတာတော့ဖြင့်မရှိဘူးမှန်ပါဗျာနိဗ္ဗာန်သွားမြေပုံပြောက်သူနေတယ်ပဲထဲသံတရားလဲတဲ့ဥစ္စာကတော့ကိုသွားနေကြဖြစ်မှန်ပါဗျာဖုံမိသားပြန်တယ်ဗျာဖုံမိသားပြန်နေတော့ဒကာရမတွေဖုံနေတာကလည်းတခြားမဟုတ်မျက်စိလည်းလို့ဖုံနေတာမှန်ပါဗျာအဖြောင်းသွားလို့ဖုံနေတာမျက်စိလည်းလို့ခြေရထနေတာလားမျက်စိလည်းခြေရထအဲ့ဒါတော့ဒကာရမတို့အယူသွားနှမ်းသွားတာဖြစ်နေတော့တယ်ဆိုတော့ဘာမှတန်မြတ်ရှိဖို့မလိုတော့ပါဘူးမလိုပါဘူးလိုသေးရဲ့လားမလိုပါဘူးအဲ့ဒါကြောင့်ခွင်းတို့ဒကာရမတွေအင်းတန်းနဲ့ခွဲရမှာကြတော့မစွေရင်နဲ့သမီးနဲ့ခွဲရမှာကြတော့ပြည့်စင်မရမှာကြတော့မစွေရင်နဲ့နိဗ္ဗာန်သံမြေဘုံပြောက်မှာစွေးရင်ပါဘုရားတကယ်ချမ်းသာဒီကိုသွားနေတဲ့သွားရမှာခီးစဉ်ပြောက်သွားတဲ့ဆိုတဲ့ကိုကငါတော့ဖြင့်ကိုကျိုးနေပြီရှင်းရတဲ့ပင်လဲဝေးနေဖို့ပဲရှိတော့တယ်မှန်ပါဗျာသဘောပါဗလားမှန်ပါဗျာဒါဖြင့်ဃာရမတို့ဘာမပြောက်ဖို့အရေးကြီးတော့နိဗ္ဗာန်သံမြေဘုံပြောက်ဖို့အရေးကြီးပါဗျာမယုံရင်ဃာရမတို့အခုခက်မှာသွားနေတဲ့လေးမြန်ကိုမေးကြည့်ကြည့်ပင်လဲကူးတဲ့မောကိုမေးကြည့်ကြည့်ပညာရှိတဲ့ပုဂ္ဂိုလ်တွေမျိုးတိုင်းပြည်လဲတဲ့ပုဂ္ဂိုလ်တွေမေးကြည့်ကြည့်ဥပဒေဒါလက်ကံမရှိရင်ဘယ်သူမှအမှန်ပြောလို့မရဘူးမှန်ပါဗျာရရလားရရပါဗျာဘာဝိလောကသွားရမြေပုံပြောက်မှန်ပါဗျာသူနဲ့ဆိုင်ရမြေပုံလေပြောက်ပါဗျာအဲ့ဒါလူရခီးကိုပြောက်ပါဗျာမရောက်တဲ့ပြန်မာတကဓာတ်ရှင်မကုန်တဲ့နေရာမှာကုန်ဟင်မှန်ပါဗျာအဲကြောက်ဆောင်နဲ့မတိုက်သိနေတဲ့နေရာမှာတိုက်ပါဗျာအဲ့ဒီလိုဥစ္စာမြေပုံပြောက်လို့သာဖတ်ပြီမှန်ပါဗျာ
တခါတည်းနေမြေပုံရှိရတဲ့တောင်မှာလောရံလေးတက်လိုက်တဲ့အခါကျတော့မြေပုံရင်းပြောက်သွားလို့ဖောက်ဝါသေးတဲ့အခါပါသေးမှန်ပါဘူးအဲခင်ဗျားတို့မှလည်းဒီမြေပုံကတခါတခါပြောက်တတ်တယ်ဗာယသမီးရှိပွားရေးလောရံလေးတက်လိုက်တဲ့အခါကျတော့ဒီမြေပုံပြောက်သွားရင်တော့သွားပြီကြောက်ဆောင်တိုက်မဲ့သာစိတ်ကူးတော့တင်းပေါက်ပြက်မဲ့သာစိတ်ကူးတော့ရင်းမိဗလားအမလေးရေးကြည့်လို့ပြောနေတယ်ဆိုတော့ပေါ်ဗလားပေါ်ပါဗျာဒါဒီနေ့မြေပုံလက်ကင်ရကြရပါပါဗျာရှိဥစွာဘယ်အစကင်ရမလဲအဲဒီကစားလိုက်ဥပါရင်နိတ္တတန်နေယူပါအရာရာနော်တင်းနံပါတ်ကဘာရှာမလဲနိတ္တတန်နေယူပါကိုကိုယ်တိုင်ရှာလို့မရတော့ဘာလုပ်ရမလဲမရပါဘူးတရားနာပြီးနှလုံးသွင်းပါအဲ့ဒီတရားနာနှလုံးသွင်းမှန်တော့ဘာတွေ့မလဲသင်ပါဘူးအဲ့ဓမ္မလေးတွေတွေ့လို့ရှိရင်ဖြင့်လမ်းမစရာရှိသေးတာရှိပါဘူးဧကယနောယံဘိက္ခုမေခောဆိုပြီးတခါလဲတကြောင်းနဲ့ဒီရောက်တော့ကွာဘုရားကတောင်းဝန်ခံလိုက်တယ်သဘောကျလားကျပါပါနေရကြပါပြီဒကာရမတို့မပြောင်းအောင်သိမ့်ဖို့ကိုရေးမှန်ပါဗျာမျိုးဝင်ကိုဆွဲပေးတဲ့ပုဂ္ဂိုလ်ဆရာဘုန်းကြီးအေးမပြောင်းအောင်သိကြီးဖို့ကအဲဒုစရနဲ့ပြန်မေးလို့မှခင်ဗျားတို့ကဖြောက်ပြမှဆိုလို့အင်းကြမျိုးဝင်ကပြောင်းနေမှဆိုရသေးတယ်မျိုးဝင်ကပြောင်းလို့ရှိရင်လည်းဖြင့်ကောင်းကင်ကလေးပြန်လို့လမ်းမှန်တော့မှမဟုတ်ပါဘူးမှန်ပါဗျာဟမ်ဒီရဲသွားတဲ့သင်္ဘောတွေရောမမှန်တော့ပါဘူးတဲ့မြုပ်ပြသခင်ကြီးကြွားနေတဲ့ပုဂ္ဂိုလ်တွေရောမမှန်ပါဘူးဘာကြောင့်လဲမြေပုံပြောက်ပါဘူးကြွားရမြေပုံကြွားရရောက်ရမြေပုံဆိုင်ရမြေပုံတွေပြောက်ဒီမှာလည်းနိဗ္ဗာန်နဲ့ဆိုင်တဲ့မြေပုံပေးထားပါတယ်ရှင်းကြပါလားရှင်းပါဘူးခိုင်းတာဖြင့်နိတ္တတနေစီဝဓမ္မကိုရှုစွာရှာရှုစွာရှာဆိုတော့ကိုကတော့ကိုသဗ္ဗံသန္တိသဗ္ဗညုကလည်းမဟုတ်သူကမိရမှသိတဲ့ပုဂ္ဂိုလ်ဖြစ်နေတော့နေသတ္တနေဒီဝါရှာမကြံလို့ရှိရင်လည်းတရားနာပြီးနှလုံးသွင်းကိုယ်နဲ့ထိုက်တဲ့နှလုံးသွင်းမှန်တဲ့တရားကိုနားရအောင်မဟုတ်လားဟိုကိုယ်သဘောနဲ့သိရတဲ့နှလုံးသွင်းမှန်တဲ့တရားနားအောင်မှာလေမနာရင်တော့ဓမ္မဒိဋ္ဌိကမဖြစ်ဘူးဖြစ်ပါဘူးဓမ္မဒိဋ္ဌိကဖြစ်လို့ရှိရင်နိဗ္ဗာန်ကိုမရောက်တော့ဘူးဆိုတော့ဩဒါဖြင့်နေသတ္တနေဒီဝါတရားရှာတော့မယ်ဆိုတော့ဓမ္မတွေပေါ်လာပါပါရှင်းကြပါလားရှင်းပါဗျာဘာရေးကြည့်ပါလဲရှင်းပါဗျာရှင်းပါဗျာကြောက်ပါဘာဖြစ်လို့နေတ္တတ္တနေဇီဝတ္တဝါမဟုတ်ဇီဝမဟုတ်တဲ့တရားသုံးရတဲ့တရားကိုအရှာခိုင်းပါလိမ့်မလို့ဆိုတော့ခင်ဗျားတို့မှာရိုးရနှိမ့်ဆက်နေတာကတော်မလာနိုင်မဖြစ်နေလို့ပါပါဗျာဟောရသားပဲဟောရသမီးပဲဟောရမိပဲဟောရငါပဲဆိုတော့ရိုးရကြီးကနှိမ့်ဆက်တတ်တဲ့နေတ္တတ္တနေဇီဝမဟုတ်ဆိုတော့ပါပါဗျာကြောက်ဘူးလားကြောက်ပါဗျာကြောက်သွားတာနေတ္တတ္တနေဇီဝကြောက်သွားတဲ့ကိုကတခါတော့မတို့ငါဆိုတဲ့ဒိဋ္ဌိကတခါတည်းသွားမဟုတ်လားမှန်ပါပါငါတာငါသမီးငါကိုမလာသေးဘူးလားမှန်ပါပါဒါဘာပြောက်သွားလဲဒီဟာဒီဒိဋ္ဌိဥသိလာတာလဲမေတ္တာဒိဋ္ဌိပါပါအဲသူမေတ္တာဓမ္မပြောက်သွားတော့ကိုတခါတည်းငါကိုငါဆိုတဲ့ကြီးကဥသိပြီလာလိုက်တာသူသာဥသိလို့ရှင်းမင်းဒိဋ္ဌိဘာဏနာဘာဏတိတဏ္ဍသောတင်နာဝုံရှရေတဏ္ဍသောတင်နာဝုံရှန္တာနတ်တိဒုက္ခပမုစရေတခါဒိဋ္ဌိဥသိလာရင်တော့မရဘူးတံဃာမျောမဲ့တာရှိကူတော့ရှင်းမလားရှင်းပါဗျာဒါဖြင့်နေတ္တတနေစီဝပျောက်မပျောက်ဒကာရမဒီဒီမြေပုံမှာသိရေးကြည့်မှန်ပါဗျာရှင်းမလားရှင်းပါဗျာဒီကမောင်အကြောင်းကျုပ်ကိုဆက်ပါလားဆက်ပါဗျာလူရင်မှန်ကိုသိကြသိပါဗျာအဲလူရင်မှန်သိလာတော့မှဩတော်တော်အရေးကြီးလို့တော်တော်ခုပြောနေတယ်နိုင်ဝတ္တသာပြောတဲ့အိဗေဟာနာတော့မှငါကလက်ကင်မရှိလို့ရမ်းနေတာကိုဆိုတော့ပေါ်လာမှန်ပါဗျာလက်ကင်မရှိတော့ဘယ်နဲ့ရမ်းရမ်းနေရမ်းနေဒီလမ်းနိဗ္ဗာန်ဒီလမ်းပဲလားသုံးဖို့ပဲလမ်းကိုွေသွားရမှာပဲလားမှန်ပါဆိုပြီးအမျိုးမျိုးပုံပုံခင်ဗျားတို့ဒီအဲသူများပါးစပ်လမ်းဆုံးတော့မေးပြန်တော့သူများပါးစပ်လမ်းဆုံးမှန်ပါလားကိုကိုတိုင်းကလည်းမြေပုံကမရှိပြောတဲ့ပါးစပ်ကလည်းတရားဓမ္မတွေသူကလည်းမြေပုံလက်ကင်ရှိပြောတာမဟုတ်ပြောတာညာနဲ့ပြောတာမှန်ပါဗျာအဲ့ဒါနဲ့တွေ့ပြီးကရသံတရားရင်ဓမ္မရဆိုင်နေတာပဲဆိုတာတော့ရိပ်မိဗလားရိပ်မိပါဗျာကဲအခုဓမ္မရဆိုင်တဲ့ဇက်ကိုသိမ့်ရဆိုတော့မှန်ပါဗျာဘာနဲ့သိမ့်မလို့နိဗ္ဗာန်သာမြေပုံကိုလက်ကင်ထားရင်မှန်ပါဗျာနေရာကျဗယ်နည်းနဲ့မှသူများပါးစပ်ကလမ်းဆုံးတယ်ရှိသေးရလားရှိပါဗျာအဲသူများပါးစပ်လမ်းဆုံးတာတော့ကြောက်เสียကောင်းတာဘယ်ရှိမလဲဗျာအခုအားကတော့သူများပါးစပ်လို့အောင်းမင်ပါဆရာဘုန်းကြီးကဟောတယ်လို့ကောင်းမင်လို့ဘုရားကထားခဲ့တာမှန်ပါဗျာတမာရိဖြစ်ခြင်းကောင်းကွာရယောနိတော်မနတိကာရနဲ့တဲ့ပရတော်ကောသပါပဲဆိုတော့သိချာဟောမှန်ပါသူတော်တရားကိုလည်းနားရမှာယောနိတော်မနတိကာရကိုလည်းရမှာ
ဆရာမဘုန်းကြီးကဒါယောနိတော်မနေကာရဆိုတာတခြားမဟုတ်ဘူးနေတတနေဒီဝါဓမ္မဖြစ်မှာသဘောပါကြပါပါကြကောင်းပြီဒါဖြင့်ဓမ္မတို့ဒီမြေပုံဖြင့်ဘယ်နဲ့တို့ချောက်လို့တော်ရမလားမတော်ပါဘူးဒီမြေပုံပြောက်လို့ရှိရင်ခင်ဗျားတို့အပေလေးပါရောက်ဖို့ရ30ကုံဥဝဲနာဘတိဘိုးတွေရှောက်နှွှဲဖို့ရဒါပဲရှိတော့ပါလားပါအမှန်တန်နာတော့မနော်နေတော့ပါခင်ဗျားတို့အတွင်းပစ္စည်းပြောက်တာကဒါတော့မဆိုးပါဘူးပါလားပါဘုရားတပည့်ကြအတွင်းပစ္စည်းကနောက်ပန်းပွင့်နဲ့ဒီအတွင်းပစ္စည်းတွေဒီတဲ့နှဆတိုးရပါလေစူတောင်းယူနောက်ဘဝရဒီဟာမရတော့ဘူးဟုတ်တရားမရတော့ဘူးဆိုတော့သဘောပါပါပါဗျာ။ gain တာဖြင့်တရားဓမ္မတို့အတွင်းပစ္စည်းတဲ့ရုပ်ဆရာကအတွင်းပစ္စည်းတဲ့အတွင်းကြတဲ့ပစ္စည်းလို့ဖတ်လိုက်ပါဦး။မှန်ပါဗျာ။မှတ်တယ်ခုလား။မှန်ပါဗျာ။ဘုရားဆူဆူနဲ့လွဲကြရဒီအတွင်းပစ္စည်းတဲ့အတွင်းပစ္စည်းပြောက်နေလို့မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။တန်တရားနဲ့ဥပိ္ပနာဝိသေဝိတွေနဲ့ဒီပဲကိုယ် follow နေရတာနိဗ္ဗာန်သောမြေပုံအတွင်းပစ္စည်းပြောက်နေလို့မှန်ပါဗျာ။ဒီကမှာဟုတ်ပလားလေ။မှန်ပါဗျာ။အခုလည်းခင်ဗျားတို့ဒီကားလို့ဆိုရင်ဒီမြေပုံကအိမ်ကျဖြောက်ပြင်မှလည်းစိုးရသေးတယ်။ဟုတ်ပါဗျာ။အိမ်ကျဖြောက်ပြင်မှစိုးရတယ်ဆိုတော့အိမ်မှာရှိတဲ့သားတွေသမီးတွေကနိတ္တတန်နိတိဘောဖြစ်ရမှာ။ခန္ဓာကိုယ်ကလည်းနိတ္တတန်နိတိဘောဖြစ်ရမှာတတ္တဝမဟုတ်ပုဂ္ဂိုလ်မဟုတ်ပဲ။ဟုတ်ပါဗျာ။ယုံနာနမပဲအိမ်ကျဒုက္ခတစ္ဆာတွေပဲ။အဲ့ဒါလေးပြောက်ပြင်းနေတဲ့ပြင်နေတယ်ဟာမြေပုံဆောက်ပြောက်ပြင်းပြီးလောက်ရတယ်။ဟုတ်ပါဗျာ။တပည့်ကြလား။ကြပါဗျာ။ဒါလေးဝင်လာရင်ဘယ်နဲ့ဆွကြမြေပုံစပြောက်နေပြီဟမ်မြေပုံစပြောက်ငါငါတော့ဖြင့်ဥပိ္ပနာဝိသေဝိရေရောထွေးအောင်တော့မယ်ဆိုရသေးချာမှတ်တော့ဗောမှန်ပါပါနိတ္တတနိဇီဝါလေးပေါ်လာလို့ရှိရင်ဥက္ကမောကြီးမြေပုံတွေ့မြေပုံပြန်တွေ့လာလို့ရှိရင်ဒီမြေပုံနဲ့လိုက်ပြီးတော့မလဲရပဲဘူးလားဒါလေးပြောက်ပြောက်သွားတယ်ဆိုလို့ရှိရင်ဖြင့်ကိုချိုးဖြင့်လှလာရင်းနေတာပဲမှန်ပါဆိုလိုက်ဒါဖြင့်ကိုကျိုးနေတဲ့ဇာဟာပဲဇက်ပါလေမြေပုံပြုတ်တဲ့ဇာရှိမိဗလားဦးကပါတယ်တော့ဖြင့်မြေပုံပြုတ်တာပါအဲမြေပုံကဘလောက်ပြောက်ဖူးကြုံလို့မေးတော့တွေ့ဘူးမတူဘူးဖြင့်ပြောက်စရာသာထားသမောရှိမိဗလားဘယ်လိုပါလိမ့်တွေ့ကုန်မတူဘူးပြောက်စရာသာထားပါဦးဂုဏီတရားဓမ္မတွေမှားရတာကတော့တွေ့တဲ့ပုဂ္ဂိုလ်ကိုပြောက်မှဆိုရင်လည်းပြောတာရှိမိဗလားခင်ဗျားလည်းဘယ်လိုဆိုရင်ပါလိမ့်ခွန်ကြီးကတောက်ပါပါပြောက်မှဆိုရင်ဟိုဒီတရားဥတရားများတွေဥမနေရမပြပါသေးတဲ့ပုဂ္ဂိုလ်တွေသူခင်ဗျားမဆိုင်တဲ့နေထိုင်နေရေးကြည့်ပြီးဒီကလာနေတဲ့ပုဂ္ဂိုလ်တွေကြတော့မြေပုံမတွေ့မှဆိုရင်ဟုတ်လားဗျာခင်ဗျာဟင်ဟုတ်လားဗျာခင်ဗျားတို့ကဗါတဲ့ပြောက်ပါဆိုရင်ဗျာတခြားသောပုဂ္ဂိုလ်တွေကမြေပုံမတွေ့ပါဘူးဗျာအဲမတွေ့တဲ့ပုဂ္ဂိုလ်နဲ့ပြောက်တဲ့ပုဂ္ဂိုလ်နဲ့ဟာလဲတင်ထူးတယ်ဟုတ်ပါဘူးဗျာရှင်းပြီလားမတွေ့တဲ့ပုဂ္ဂိုလ်နဲ့ပြောက်တဲ့ပုဂ္ဂိုလ်နဲ့လဲမထူးဘူးဆိုတာသိကြပါလားသိကြပါဘူးမတွေ့တဲ့ပုဂ္ဂိုလ်ကလည်းသူ့လက်ထဲမရှိတာပဲပြောက်တဲ့ပုဂ္ဂိုလ်ကလည်းဟာမရှိတာရင်တူတူပဲရှင်းပြီလားအမလေးတင်ပြောတဲ့ဘုန်းကြီးကလည်းအောင်းမေ့မင်းနဲ့ခင်ဗျားတို့အတွက်လို့အောင်းမေ့ပါဒါလေးပြောက်သွားလိုက်ရှင်းဖြင့်တဲ့ဒကာရမတို့ဒါပြောက်သွားနေတယ်ပဲနဲ့ဒိဋ္ဌိကဥသိမရှိပဲဘုရားနိတ္တတနိဇိဝါသာပျောက်ပြီဥက္ကမဒိဋ္ဌိလာမလားလာပါဗျာဒိဋ္ဌိလာရင်လမ်းနှခွတွေ့တော့မှန်ပါဗျာဒိဋ္ဌိလာရင်ဝိသိကိစ္စပါလာမယ်မှန်ပါဗျာပါလာရင်လမ်းနှခွတွေ့ပြီမှန်ပါဗျာလမ်းနှခွတွေ့လို့ရှင်ခင်ဗျားတို့ဆားရပြီမှန်ပါဗျာအဲဆားရလို့ရှင်တစ်ဖက်တည်းနင်းတော့မှာပဲဟိုဘက်လမ်းလိုက်ရမလားဒီဘက်လမ်းလိုက်ရမလားနှခွတော့မတွေ့သေးဘူးလားတွေ့ပါတွေ့ရင်ဖြင့်အဲ့ဒီလမ်းနှခွတွေ့လို့ရှင်ပထမဒိဋ္ဌိဥသိတဲ့နောက်လမ်းနှခွဆိုတဲ့ဝိသိကိစ္စလာတွေ့တော့လိုက်မိလိုက်ရလိုက်တော့သွားပြီမှန်ပါဗျာနိဗ္ဗာန်ဒီဟူသောမဝေယမနာယမတရားသို့ဆိုက်ဆိုင်ငိုင်ငိုင်ရောက်သေးရလားမရပါဘူးဗျာ gain ဒါဖြင့်အခုတို့ဒီကားလဲဆိုလို့ရှိရင်ငရေကကြည့်ပြီးဒီကားလာလာခဲ့တာဒီမျိုးဘုံကိုလက်ကမရှိဘူးအလကားကြည့်လာတာမရပါဘူးဗျာဘယ်နဲ့ဆုံးလဲအလကားကြည့်လာပါဗျာအလကားကြည့်လာတာမျိုးဘုံလက်ကရှိပြီးကြည့်လာတယ်လားဟုတ်ပါရဲ့လားဟုတ်ပါဘူးနိတ္တတနိယဝအများဟောမယ်ကြံလို့ရှိရင်ခင်ဗျားတို့ရှေးကဆရာတွေလည်းဟောကြတာပဲအမှန်ဟောပါတယ်ဒီကကုသလာဓမ္မအကုသလာဓမ္မဆိုရင်ဒိဋ္ဌိနိစ္စဝါသူဟောလာပြီအဲ့ဒီထပြေးတာပဲရှင်းလားမပြေးဘူးလားပြေးပါဘူးဒိဋ္ဌိနိစ္စဝါလာဟောရဥပအောင်တို့ထရတာပဲတော်ပြီကိုရတိမြေပုံတော့မလို့စဉ်းစားဘူးရိမ့်နေပလားဥက္ကမောင်ကြီးကဒီတိုင်းမှမဟုတ်လားမှန်ပါပါဗျာအဲဒါဖြင့်တရားဓမ္မတို့ဒိဋ္ဌိနိစ္စဝါကိုဖြင်းတဲ့သူမပါလို့ရှိရင်လေယောနိတော်မနတိကာရကလာပါမလာပါဘူး။ဒီမှာယောနိတော်မနတိကာရအမှန်ကနှလုံးသားမှာမှန်မယ်နဲ့ဘယ်သမားလေးတွေကဖြစ်တော်မလို့များ။ဖြစ်ပါခင်ဗျာ။သမားလေးတွေမှာဖြစ်ပဲနဲ့ဥစ္စာတကယ်တော့သမားလေးတွေကမှနိဗ္ဗာန်မြင်နိုင်တဲ့ဥစ္စာမြင်စရာကိုမျက်လုံးပါသေးရဲ့။မှန်ပါပါဗျာ။မပါလို့ရှိရင်ရောက်ပါအောင်တော့။ရောက်ပါဘူး။ကဲဒါဖြင့်ဒကာရမတို့အရေးကြီးကြောင်သိပလားသိပါဗျာဒီနေ့ဗာဒရားဟောတော့ဒီနေ့ဗာဒရားဟောတော့နိဗ္ဗာန်ရောက်ကြောင်းမြေပုံတရားကိုဟောနေတယ်တပည့်ကြနိဗ္ဗာန်ရောက်တဲ့မြေပုံဖြောက်မပြေအောင်လို့ခင်ဗျားတို့ကိုပေးထားတယ်
ရှင်းမလားရှင်းပါဘယ်အချိန်တော့တတ်တယ်အိမ်ရောက်ရောက်ပါဟဲ့အိမ်ရောက်ရောက်တတ်တယ်အဲမတော်ကြနဲ့မတော်ကြနဲ့အိမ်ကိုပြန်လို့မတော်ဘူးဓမ္မတော်အိမ်ရောက်ရောက်တတ်တယ်ဆိုရဲကွာအတော်ဆိုးသွားတယ်ရောက်လည်းရောက်တတ်တာပါပဲဟုတ်ကဲ့မောင်ပါလားပါရောက်လည်းရောက်တတ်တာပဲတဲ့ဒါဖြင့်ခင်ဗျားလည်းခင်ဗျားပါ14ပါးမကျုံပฏิပတိသဝါဒလည်းမဟုတ်ပုပ္ပိသကတပုညတလည်းမဟုတ်အတ္တသမပဏိတိကလည်းမရှိဘူးဘောင်ရိပ်နေပြလားဘောင်လို့နိဗ္ဗာန်သံမြေပုံသူ့ရောက်ပြောက်ပါလေဆိုတဲ့ကဘယ်လားကောင်းနေတော့ကောင်းနေကြရှိသေးလားရောက်တယ်မရောက်တယ်ဆိုတော့လည်းအိမ်စင်းလိုက်အိမ်ရောက်ရင်တောကပြဘာရာဝင်လာတာမှန်ပါဗျာဝင်လာအောင်လားဝင်ပါဗျာတောကပြဘာရာတကယ်ဒုက္ခဒေါမနသာရီကဘယ်နဲ့နေလဲမှန်ပါဗျာလာလာတယ်ဆိုတော့ကအဲ့ဒါဘာပြောက်လို့တုံးဆိုတော့ရိပ်မိရောပေါ့မြေပုံပြောက်လို့ရှင်းမလားရှင်းပါမြေပုံပြောက်တော့တခါတော့သောကပရိဒီဝဒုက္ခဒေါမနသဆိုတာငါဟာဒီကြောင့်ဖြစ်လာတယ်ဒိဋ္ဌိကလာတာဗျာဒိဋ္ဌိကလာခြင်းကြောင့်သောကပရိဒီဝဒုက္ခဒေါမနသတွေအကုန်ဖြစ်လာတယ်ဆိုတော့ပေါ်ကြဟုတ်ပါဘူးခိုင်းဒါဖြင့်တရားဓမ္မတို့မသွားကောင်းတဲ့အရာမနေကောင်းတဲ့နေရာဆိုတော့ပေါ်သေးဘူးလားပေါ်ပါဗျာမသွားကောင်းတဲ့အရာကလည်းကိုနေတဲ့အရာမနေကောင်းတဲ့နေရာကိုရှင်းမလားကမ္ဘာတော့ကလည်းမထွက်နိုင်နဲ့မှန်ပါပါမကက်ဘူးလားကက်ပါပြီညံမြေပုံပြောက်တဲ့နေရာကြီးသွားပြီးနေပြီးတော့လည်းသုံးလုံးကကြီးဖြစ်ပြီးဒီကရမနေပဲဘူးလားနေပါဗျာခိုင်းတာဖြင့်ဒကာရမလေးကဲဒီနေရာပြောက်တတ်တော့ကမပြောက်အောင်တရီထားမကွဖူနေရာချင်းမှပူသတိထားလမ်းဆောက်ချင်းဖြောက်သွားရိတ်နေပလားအိမ်ရောက်မှဘာလို့ပါပူသတိထားကောင်းနေပုံတော့အပြောင်းမခံနိုင်ဘူးနေတာနေဒီပါတွေမဖြစ်ဖြစ်အောင်လို့ကိုယ်ကိုယ်လဲမှန်ပါဟုတ်လားကိုယ်သားသမီးတွေရောမဖြစ်ပြအောင်တခါတခါလေးရုပ်ခဲတွေနံကလေးတွေပဲဖြစ်ပြက်ကလေးတွေပဲနံမလို့မမှန်ပြကုန်းပြောက်ထွက်သွားလို့ဆက်ပါလိမ့်မယ်ရှင်းမလားရှင်းပါတယ်ခိုင်းဒါဖြင့်တခါဓမ္မတို့ဘုရားသခင်ကိုယ်တော်ကြီးဟောလေသမျှနိတ္တတနေဒီဝရောက်တာကြီးပဲလို့ဆုံးဖြတ်ချက်ချာမှန်ပါဗျာရှင်းမလားရှင်းပါခိုင်းဒါဖြင့်မနေ့ကတရားကိုတခါဓမ္မတွေအလုံးနဲ့ကပြရမှာဖြစ်တော့မနေ့ကတရားပြန်စကြပြီနော်အခုတရားစာလေးချက်ကိုရှင်းသွားပြီနော်ရှင်းပါကဲဓမ္မတို့ဥနာသေးဒါဘယ်ကဥနာသေးဆိုတာသိပြီနော်သိပါတယ်ခန္ဓာကိုယ်ရောဥနာသေးရှိဥနာသေးဘယ်ကလာပါလိမ့်ခန္ဓာ၅ပါးခန္ဓာ၅ပါးရှိလို့ဓမ္မတွေခန္ဓာ၅ပါးရှိလို့ဥနာသေးလာတဲ့ဥနာသေးဘယ်ကလာခန္ဓာ၅ပါးတိုင်းခန္ဓာ၅ပါးခန္ဓာ၅ပါးလမ်းလိုက်တဲ့ပုဂ္ဂိုလ်ဖြင့်မြေပုံပြောက်ပြောက်သေးဘူးလားပြောက်ပါတယ်ဘယ်ခန္ဓာဖြစ်ရပါလိမ့်ညာခန္ဓာဖြစ်ရပါလို့ဆိုရင်ဥက္ကမဘာပြောက်လို့မြေပုံပြောက်ပဲမြေပုံပြောက်တာတော့ဗျာမြေပုံပါပါဘုရားအဲ30ပုံမြေပုံကြီးတာသူကနားလဲတော့တယ်မှန်ပါဗျာရှင်းမလားနိဗ္ဗာန်သွားတဲ့မြေပုံကတော့မှန်ပါဗျာအနာလိုက်တဲ့ဖြစ်ခြင်းများမနာဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဖះရှိသွားပြီ30ပုံမြေပုံကြီးလုံးမနေနဲ့30ပုံမြေပုံကတော့မျက်စိလည်းလည်းလူသွားတယ်လမ်းနေမှန်ပါဗျာဘုရားကြီးကျေနပ်ပလားကျေနပ်ပါဗျာဒါဖြင့်ဒီကဏ္ဍ၅ပါးဒီကဓမ္မတို့ဘယ်ကလာပါလိမ့်မလဲဟောတဏှာကလာတယ်နာဆိုရဲဆရာတရားဓမ္မတို့ဘယ်တော့မှဖြောင်းပြဘူးအောက်ကြည့်ဗျာမှန်ပါဗျာနာအောက်ကြည့်ဗျာအောက်ကြည့်ပြပါတယ်ဆိုတော့တရားဓမ္မတို့ဩလန်းနာလန်းသေးလန်းကြည့်ဗျာမှန်ပါဗျာဩနာသေးငိမ့်တဲ့သိမ့်တဲ့လန်းသူပြရဲ့ပြပါဗျာအင်းဒါဖြင့်တရားဓမ္မတို့ဟုတ်ပြီဘုရားတော်မူတယ်ဩနာသေးပဲလားခန္ဓာ၅ပါးလားခန္ဓာ၅ပါးဘယ်သူကဖြစ်စေတုံးနာမရှိပါဘူးတဏှာကဖြစ်စေတယ်ဆိုတော့လည်းမသေးကြဘူးလားသေပါပါအင်းတဏှာကဖြစ်စေတယ်ဒီတဏှာပဲကလာပါလိမ့်မလို့သေပါပါဟောနိတ္တတန်နေစီဟောပျောက်ပါပါပျောက်ပြီလားပျောက်ပြီပျောက်ပြီနိတ္တတန်နေစီဟောပျောက်ပြီတကယ်ဒါကြောင့်ခင်ဗျားတို့အိမ်ကိုမပြန်သေးခြင်းမပျောက်မှဆုလို့ရိတ်မိပလားအိမ်ကိုပြန်ပြောက်မှာပဲတူရတာမှန်ပါဗျာအိမ်ပြန်သွားလို့ရှိရင်နိတ္တတန်နေဒီဝါပြောက်ပြီပုဂ္ဂိုလ်သတ္တဝါပေါ်ပေါက်လာတယ်မှန်ပါဗျာနိတ္တတန်နေဒီဝါပြောက်ပါတယ်ဘာပေါ်ပေါက်လာပုဂ္ဂိုလ်သတ္တဝါပေါ်ပေါက်လာတယ်ဆိုတော့က30ပုံမြေပုံကြီးရဲ့ထိုးဝင်တာမှန်ပါဗျာနိဗ္ဗာန်သွားမြေပုံပြောက်ပြောက်ပါဗျာကမ္ဘာဘယ်နဲ့လုံးနိဗ္ဗာန်တော်ကြီးကိုရောက်တယ်ဝိဇုံကြီးကိုပြောလာပါလားတော့အမတန်မနဲ့နာဘူးလားဒကာရမတွေပြန်လာပါလားခိုင်းခင်ဗျားတို့ကလည်းတောကလည်းမထွက်နိုင်ဟုတ်လားတောကလည်းမထွက်နိုင်ဖြစ်ပြီးဒီကလာနေတော့တောမထွက်နိုင်လို့ဘာလို့မထွက်နိုင်လဲဆိုတော့မြေပုံပြောက်လို့ကိုမထွက်နိုင်ပါဘူးခင်ဗျာသိပြီလားတောမထွက်နိုင်တဲ့ကမြေပုံကဒီနေ့ဘယ်နှခါပြောက်တော့ဒီနေ့ပါတချို့လုံးဝကိုမရှိဘူးပြတ်ဖွယ်ရတာတာထားပါအမှန်မဆိုးရဘူးလားခိုင်းဒါဖြင့်ဓမ္မတို့တဏှာပဲကလာတော့ခိုင်းပါဗျာခိုင်းဘာပြောက်တယ်ဆိုတော့ခင်ဗျားတို့ပဲကဲခတ်တော့ဘာပြောက်သွားနိတ္တတနိစီဘာပြောက်တယ်ခင်ဗျာမယံဖြစ်သွားတယ်မှန်ပါဗျာငတန်းကလည်းမင်းဖြစ်သွားတာမှန်ပါဗျာသူကလည်းဘာဖြစ်သွားလဲခန္ဓာကဲဘယ်နဲ့
နေတော့ကခင်ယမယားလာတယ်ဆိုတော့မှားမှုလားမှန်ပါဗျာဒါဖြင့်ခင်ယမယားရှိနေလို့ရှိရင်တဏှာလာမယ်မှန်ပါတဏှာလာလို့ရှိရင်ခန္ဓာရခန္ဓာရလို့ရှိရင်ဖြစ်တာဘုရားဥနာသေးရမယ်ဆိုတော့ဥစ္စာဥက္ကမောင်လွဲဖို့များရှိသေးရဲ့ရှိသေးပါဘူးအဲ့ဒါမနေ့ကတရားကိုသွားပြီးဒီကလာခொနဲ့ကပြောခဲ့တဲ့တမာရိတိတုတ်ကနေပြီးဥပါဒဏ်၆ခံလိုက်တာမှန်ပါဗျာရှင်းမလားရှင်းပါအဲ့မတန်ဖုတ်တန်တော့တယ်ဆိုတော့ပေါ်သေးဘူးလားပေါ်ပါဗျာကောင်းပြီဒီကရမရတို့တပြောကြပါဦးဆိုဥနာတိဘယ်ကလာတော့အာနာနာငါဘဘယ်ကလာပါလဲအာနာနာဘယ်ကလာပါလဲခင်ယမင်းအာရဏတွေကလာနော်ခင်ယမင်းတွေကလာတယ်ဆိုတော့ခင်ယမင်းလို့ဆိုရဲกว่าသာသမီငါသူတစ်ပါးကလာတော့တာမှန်ပါဗျာဟုတ်လားပြတ်တော့တစ်စိမ့်မိမခင်လိုက်တယ်တစ်စိမ့်ငင်လည်းရှိသေးမှန်ပါမရှိရဘူးလားဒါတော့ဆွေမျိုးမခင်ရတယ်ဆိုတာရောရှိပါပါဒါတော့တစ်စိမ့်မိမလည်းကိုယ်နဲ့အကြောင်းဆက်ပြန်တော့ခင်ရတာပဲဒီနဲ့တူနဲ့ဆက်ပြီးဒီကလာသူမိတ်ဆွေတင်းလိုက်ပါခင်ရပါပါအမှန်လေးတကယ်တော့ခင်ရမင်းရဘောဘောများတော့မေးလို့ရှိရင်မကြီးတယ်ပါဘယ်သူပြောက်သွားလို့ခင်ရမင်းရဖြစ်လာနိတ္တတနိစ္စဝါပြောက်ပါမှန်ပါကြောက်သေးဘူးလားကြောက်ပါဗျာအဲ့ဒါကြောင့်တရားဓမ္မတော့နိတ္တတနေစုကကြောက်တဲ့အချိန်ကရှာပြီးခင်ယမင်ယာဖြစ်တာပဲမှန်ပါဗျာခင်ယမင်ယာဖြစ်နေတဲ့ပြင်နဲ့နောက်ခန္ဓာဘောကိုသိကြတာပဲသိကြပါဗျာနောက်ခန္ဓာဘောကိုသိကြလို့ရှိရင်လေဥနာသေးအပြင်ဘယ်တော့မှငါနဲ့ခေါ်တော့မှမဟုတ်တော့ဘူးဆိုတဲ့ဒုက္ခသစ္စာကြီးပွတ်ပိုက်ပြီးသံဃာရဲလည်းမရှိတော့မှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်တရားဓမ္မတို့အနာဘဲကလာကြုံရှင်းပါဗျာကဲဒါဖြင့်ကျတို့ကနိတ္တတနေစုဘာဖြစ်အောင်လုပ်ဘုရားရှင်းမလားရှင်းပါဘယ်လိုလုပ်ရမလဲနိတ္တတနေစုဘာဖြစ်အောင်ဆိုတော့ပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်အတ္တမဟုတ်သဘောကျလားတတ္တဝါမဟုတ်အတ္တမဟုတ်ပုဂ္ဂိုလ်တတ္တဝါမဟုတ်အဲယုံနာနမဖြစ်တဲ့တာဒုက္ခသစ္စာတာဟုတ်ပြီဒီကြောင့်ဖယ်ရမယ်သဘောကျလားယုံနာနမဒုက္ခသစ္စာဖြစ်တဲ့တာဟုတ်ပြီဒီလိုမထိုင်သေးသေးကလပ်ပလုံးနိဗ္ဗာန်သွားမြေပုံအစကပြောက်ပြီးတော့အောင်းမေးမှန်ပါဗျာအမှန်ဖုတ်တန်သွားပါဦးဥဝိုင်းမှန်ပါဗျာအမှန်ဖုတ်တန်သွားပါဤကဓမ္မတို့ကိုင်းကဓမ္မတို့ခင်ယမယားကိုဘာလို့ရမလဲပုဂ္ဂိုလ်မဟုတ်တ attva မဟုတ်ဖြစ်အောင်လုပ်ရနိဗ္ဗာန်နေရွာမြန်မာလိုပြန်လိုက်တော့ဗါတဲ့ပုဂ္ဂိုလ်မဟုတ်တ attva မဟုတ်ပုဂ္ဂိုလ်မဟုတ်တ attva မဟုတ်ဆိုတော့ယုံ난ဖြစ်ပြတာဟုတ်မှန်ပါဒုက္ခသစ္စာလားဟုတ်ပါဒီလိုသွားရတော့မယ်သဘောကျဒီလိုသွားလိုက်သေးနေတဲ့တဲ့အခုဒီလိုပုဂ္ဂိုလ်တ attva မဟုတ်အောင်ဘုန်းကြီးကဟောပြီမို့လားဗျာဟောတော့ခင်ဗျားတို့ယန္တိတော်မဏိကာရမရသေးဘူးလားရပါဗျာရနေတဲ့ပြင်နဲ့အားထုတ်လိုက်ရင်သမာဓိဖြစ်ပြန်သမာဓိဖြစ်နေတဲ့ပြင်နဲ့ဒီပဲနိဗ္ဗာန်မရောက်ပါနဲ့ဆိုတော့မရပါဘူးအေးဘယ်နည်းနဲ့မဆိုရောက်အောင်ဆိုတော့ပေါ်လာသေးဘူးလားအဲ့ဒါတည်တည်ချာချာမှတ်သားပါဒီလောက်အသွားပြန်အမျိုးမျိုးမှန်နေတဲ့တရားကိုခင်ဗျားတို့ဒီလေးလေးစားစားနဲ့မမသားသားနဲ့ဒီဟာဖြင့်အပြောင်းမခံနိုင်ဘူးခေလေလန်းကိုဖြတ်လန်းနဲ့ပြနေတာဟုတ်ဘူးလားမှန်ပါပါဗျာလေတဲ့မြေပုံကြီးဖြောက်ပြီးဒီကလာပြတ်တဲ့မြေပုံရောက်တဲ့မြေပုံကြီးကိုကိုယ်ပိုင်ရင်ဖြစ်နေပေးနေတာကိုဖြင့်ဖြောက်ပြည့်ပြည့်လို့မတော်ဘူးဆိုတာပေါ်ကြမှန်ပါပါဗျာကောင်းပြီဒါဖြင့်ဒကာဓမ္မတို့အလွန်အလွန်ရေးကြည့်တဲ့ဥက္ကမောမှန်ပါပါသူဘာဥပဒ္ဒနေတော့မှန်ပါပါဗျာကဲခုမနေ့ကတရားနဲ့ပြန်ဆက်လိုက်မှာ။ဩဟုတ်ပါလား။ခொနဲ့ကမြေပုံကအစ်စ်ပါလားဆိုတာဥပါဒဏ်ထောက်ခံရရ။ရပါဗျာ။တဏှာပဲကလာတယ်တော့။ရပါဗျာ။ဘယ်နဲ့ကြောင့်ခင်ယမင်ယာပြရတယ်တော့ဆိုတော့နေသတ္တနေဇီဝပြောက်လို့။ဘာဖြစ်လို့နေသတ္တနေဇီဝပြောက်ရတယ်အောင်ဆိုတော့တရားနာပြီးနှလုံးသွင်းမှန်တဲ့တရားမနာရဘူး။မနာပါဘူး။နှလုံးသွင်းမှန်တဲ့တရားကိုမနာရတဲ့အတွက်တရားဓမ္မတို့ဒီကားလို့ဆိုလို့ရှိရင်ခန္ဓာပေါ်တော့မယ်။မှန်ပါဘူး။ခန္ဓာပေါ်လို့ရှိရင်ဇာတိဇရာမရဏပေါ်ဖြစ်မှာ။မှန်ပါဘူး။ကဲနေသတ္တနေဇီဝကိုခင်ဗျားတို့နှလုံးသွင်းမှောင်တရားနာရပြီဆိုကြလို့။မှန်ပါဘူး။တမာရီတိမဖြစ်ဘူး။မှန်ပါဘူး။တမာရီတိဖြစ်လို့ရှိရင်နိဗ္ဗာန်မရောက်ဘူး။မှန်ပါဘူး။ရှင်းမလားရှင်းပါဗျာ။ဩော်ဒါဖြင့်အကြောင်းကျိုးကိုတရားဓမ္မတွေသိသိချာချာဆက်မိပါဗလား။ဆက်မိပါဗျာ။ပေါ်ရပါဘုရား။ကောင်းပြီဒါဖြင့်ဒီရေးဟာဖြင့်ဥက္ကမောင်းတမင်ညလို့အောင်းမဲ့မနေနဲ့။မှန်ပါဗျာ။အထူးရေးကြည့်တယ်ဆိုတော့သိကြရတော့။သိကြပါဘူး။အင်းကိုင်းတရားဓမ္မတို့ဒါဖြင့်ကျတို့ဘာဖြစ်ဖို့ရေးကြည့်တယ်ဆိုတာဖြင့်မြေပုံအစတွေ့ဖို့ရနိဗ္ဗာန်သွားတဲ့မြေပုံမှာအစတွေ့ဖို့ရနိဗ္ဗာန်နေရွာရှာချက်ဆို။မှန်ပါဗျာ။သဘောကျ။ဗာရှာရမယ်။နိဗ္ဗတ္တနိစီဝရှာရမယ်ဥက္ကမောင်ရ။မှန်ပါဗျာ။ကဲဒီတဲ့ထူထူပြောကြပါစို့ဆိုရင်သုံးမြတ်ဖြစ်အောင်ရှာရမယ်။မှန်ပါဗျာ။သုံးမြတ်ဆိုရင်ငါငေါ့ဥစ္စာမှမငါငေါ့ဥစ္စာမဟုတ်ကြောင်းသိအောင်ရှာတော့။မှန်ပါဗျာ။သဘောကျ။ရပါဗျာ။နိဗ္ဗတ္တနိစီဝဖြစ်အောင်ရှာမယ်။သုံးမြတ်ဖြစ်အောင်ရှာရမယ်။
ဘောကြဟုတ်ပါဘူး။အော်ဒီဟာရှားရမယ်ဆိုတော့ဆိုမရှိတာရှားမှာလားဆိုတော့မှားနေတာပြင်ပေးဦးမှာပဲ။ဟုတ်ပါဗျာ။ဘယ်လိုပါလိုက်။မှားနေတာပြင်ပေးဦးမှာဗျာ။မှားနေတာပြင်ပေးဦးမှာပဲတရားဓမ္မတို့အစွဲနာနေတာကိုဖြုတ်ပေးဖို့ပါပဲ။မှားပါဗျာ။ဘယ်လိုပါလိုက်။အစွဲနာတာကိုဖြုတ်ပေးဖို့ပါ။အစွဲရတယ်နာလိုက်တဲ့ဆိုရှင်30ဟောတတ္တဝါအစလည်းရှားမတွေ့အောင်ပဲများခဲ့တယ်။အဲ့ဒီခဲ့တဲ့အစွဲလာတယ်လည်းဘယ်တော့မှလည်းမဖြုတ်ဘူးမဖြည့်ဘူး။မှန်ပါဗျာ။အစွဲကလည်းဘယ်တော့နာနေတယ်ဆိုတော့မှန်ပါဗျာ။ပြောကြရမယ်ရှိသေးရဲ့လား။ရှိပါဗျာ။အခုအချိန်မှဩစကြရတာပဲ။မှန်ပါဗျာ။ဘယ်လိုဆိုကြလဲ။အခုရှိတာစကြရလို့ရှိရင်ရှားရုံနဲ့ပြီးဘူးနောက်ပွားပြီးတော့ကိုဖြုတ်ရလိမ့်ဦးမယ်။မှန်ပါဗျာ။တပည့်ကြ။ရှားပါဗျာ။ရှားရုံနဲ့ပြီးပါ။မပြီးပါဘူး။အဲခင်ဗျားတို့ကဟွန်းဘယ်ဘ누구ကဖယ်တရားနာကြရတဲ့အတွက်နိဗ္ဗာန်ဝင်သွားတယ်အပွားမပါဘူးဟုတ်ပါဘူးငဲဥက္ကမဟုတ်ပါဘူးမလိုဘူးလားလိုပါဘူးအဲကြားရုံနဲ့ပြင်ခင်ဗျားတို့လည်းအခုဒီပါရလားဆိုတော့ဘယ်နဲ့ကြည့်ရမလဲဟုတ်ဘူးလားအဲဒါအကြမ်းနဲ့မပြီးဘူးအပွားနဲ့မှပြီးမယ်ဟုတ်ပါဘူးသဘောကျလားကျပါဘူးအကြမ်းနဲ့မပြီးပါဘူးအပွားနဲ့မှအေးမေကတိစ္ဆာဘာဝိတ္တဘကိစ္ဆာနဲ့ဒီနိတ္တတဏိဝါပုံမှာဥပါရင်ပွားอยู่ပါဘူးဟုတ်ပါဘူးမပွားရင်တော့ပါမတော့ပါဘူးတဏှာဆိုရသည်ဓမ္မတို့သူကလည်းဘုရားမြတ်စွာဘုရားထုံးလာတဲ့တရားကိုဆိုတော့သူကလည်းနင်းနေနေသောတတ္တိရှိတဲ့တရားမဟုတ်ဘူးမှန်ပါဗျာသူကလည်းအာသေယနာတတ္တိအမှန်ထုံးလာခဲ့တာဆိုတော့လွဲပါလွဲပါဗျာကဲမတ်ကလည်းဘာဝေတ္တကလည်းသူ့ပေါ်ပြန်ထုံမှပြတ်တော့ပေါ့ဗျာမှန်ပါဗျာနမောယမပြတ်နိုင်ဘူးအာသူကအာသေယနာရယ်ကျွန်တော်ကထုံးလာတာဒီကဘာဝေတ္တကလည်းထုံပြီးဒီကလားရှမ်းမသာရင်အဲသူနဲ့ရှိတော့တခါတက်တော့ပြတ်မှာပေါ့မှန်ပါဗျာနမောယဒီတိုင်းနဲ့တော့ရပါပါဘူးဆူတော်ငင်းများနဲ့တော့ဖြီးတော့မဖြူမှန်ပါဖြီးပါမလားဖြီးပါပါဘုရားဆူတော်ငင်းများနဲ့နိတ္တတနေစီဘောမှာမတွေ့တဲ့ပုဂ္ဂိုလ်ဟာဆူတောင်းရင်ဥက္ကမသွားပြီမှန်ပါပါရဘူးရပါရပါမလားရပါနိတ္တတနေစီဘောမှာမတွေ့တဲ့ပုဂ္ဂိုလ်ဟာဆူလေးတောင်းပြီးတဲ့ကံလည်းရောက်ပါလိမ့်မယ်လို့များသွားပြီးအောင်းနေမနေနဲ့နိဗ္ဗာန်မြေပုံအစတောင်မှမတွေ့ဘူးမှန်ပါဗျာတော်ကြခိုင်းတာဖြင့်တရားဓမ္မတွေနိတ္တတနေစီဘောဖြစ်အောင်လုပ်ကြပါစို့ဆိုတော့ဒဂရမရေခင်ရမင်ရကိုခင်ရမင်ရဆိုတော့ဆက်ခင်များတို့ကခင်များတို့ကြံဖန်ပြီးကြလားခင်ရမင်ရဖြစ်တာအဲတော့ပင်ကိုယ်သဘောကိုခင်ဗျားပေါအောင်ပြောရတယ်ပင်ကိုယ်သဘောကဘာတုံးဆိုတော့ခန္ဓာ၅ပါးပါပါလေခန္ဓာ၅ပါးပဲတဲ့ခင်များတို့ကတော့ခင်ရမင်ရလောက်တာပဲတဲ့အရှိကတော့ခန္ဓာ၅ပါးပဲမှန်ပါဘူးအရှိကပါလေခန္ဓာ၅ပါးအရှိကခန္ဓာ၅ခင်များတို့လူကတော့ခင်ဗျာအဲခင်ဗျာမင်းအလုပ်ကြတာအရှိကခန္ဓာ၅ပါးဆိုတော့ခန္ဓာဆိုတာဒီကားလို့ဆိုရင်တရားဓမ္မတွေဇာတိဇရာမရဏတွေစားဘဝဘဖြစ်တာကိုခန္ဓာလို့ခေါ်တယ်မှန်ပါပါတပည့်ကြခန္ဓာ၅ပါးကိုစုလိုက်ပေါင်းလိုက်စုလိုက်မယ်ဆိုရင်ယုံနာဖြစ်သွားမှာပဲမှန်ပါပါယုံနာကိုတကယ်ချမ်းလိုက်မှမယ်ဆိုတော့အနိစ္စတရားတော့ဖြစ်မှာမှန်ပါပါဒီပြင်ပါရှိသေးတယ်မှန်ပါပါအတိတဲ့ကျင်းလို့ရှိရင်အာလုံးပေါင်းဒုက္ခသစ္စာတစ်ခုတည်းပဲမှန်ပါလားပါတပည့်ကြပါကောင်းပြီဒါဖြင့်ဒုက္ခသစ္စာတစ်ခုတည်းဖြစ်အောင်လုပ်လိုက်လို့ရှိရင်နိတ္တတနေစီဝါဖြစ်မဖြစ်ဖြစ်ပါဗျာ။ဩော်ဒါဖြင့်ဖြစ်တာလည်းဒုက္ခပဲဖြစ်တာလည်းဒုက္ခပဲဆိုတော့နိတ္တတနေစီဝါဖြစ်သေးဘူးလား။ဖြစ်ပါဗျာ။ဘတ်တော်မဟုတ်လို့ပုဂ္ဂိုလ်မဟုတ်လို့လည်းပြည့်တယ်။ဘတ်တော်မဟုတ်လို့လည်းပြည့်ပါဗျာ။သဘောကျလား။အဲပုဂ္ဂိုလ်သတ္တဝါမှလည်းစိတ်သုံးတဲ့သဘောကမမြင်လာဘူးလား။မြင်ပါဗျာ။အဲဒီလိုတရားဓမ္မတွေကနိတ္တတနေစီဝါဖြစ်အောင်ဒီကနေပြီးဒီကလာမဲ့ကငါးပါးနဲ့ရှုကြစမ်းပါလို့ဆိုတာသတိပေးလိုက်။ဘာနဲ့ရှိวะမဂ္ဂင်၅ပါးနဲ့ရှိวะမှာခန္ဓာ၅ပါးကိုနော်ခန္ဓာ၅ပါးဘာနဲ့ရှိวะမဂ္ဂင်၅ပါးနဲ့ရှိวะဟာဒါဖြင့်ဗျာ၅ပါး၅ပါးချင်းဆိုရင်ဖြင့်ခဲရကြီးရဲ့ဆိုတော့ဒကာဓမ္မတွေဒီထက်ကတပါးရင်ရှိဘူးတပါးရင်ရှိတပါးရှိအကုန်ပါတယ်ဆိုတော့လည်းသိကြပါကောတပါးကြတပါးရင်ရှိပါဆိုတော့ဥက္ကမောင်ရေစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်တစ်ပါးနဲ့ရှုမှန်ပါပါဝေနာကြိုက်တဲ့ပုဂ္ဂိုလ်ဝေနာပါပါအဲဓမ္မကြိုက်တဲ့ပုဂ္ဂိုလ်ကဓမ္မဓမ္မတစ်ခုတည်းနဲ့ရှုကာယကြိုက်တဲ့ပုဂ္ဂိုလ်ကလည်းကာယတစ်ခုတည်းနဲ့ရှုရှုလိုက်လို့ရှိရင်အကုန်သားဇာတာဖြစ်ပြီးကံနဲ့တစ်ခုပြအကုန်ရောပါတာပဲမှန်ပါပါသဘောကျလားသဘောပါအိမ်မီးလောင်ပါတဲ့ဆရာဥစ္စာရှင်လေးမကျင်သေးလားမိုးလေးမကျင်သေးလားတိုင်လေးမကျင်သေးလားမဲမနေနဲ့ဒါကြမ်းလို့အိမ်မီးလောင်တယ်ဆိုတာကုန်းကောင်းလားရင်းမိဗလားဒီမှာတော့ဝေဒနာတစ်ခုပြတ်တဲ့အချိန်ကျန်တဲ့၄ပါးပါပြတ်ပညာတစ်ခုပြတ်တဲ့အချိန်ကျန်တဲ့၄ပါးပါအေးစာစုကိုလောင်းမနေနဲ့တဲ့စာစုဆိုတော့ဥစ္စာခင်ဗျားတို့ကဘုရားဘုရားသခင်ကိုယ်တော်မြတ်ညာနဲ့အဲရုပ်ကအပြည့်နှေးတယ်ကွာနာငါအပြည့်ညာနဲ့ကွာဒါဘုရားညာကြီးဘုရားညာသွားယူမနေနဲ့ခင်ဗျားတို့ကတော့ဘုရှင်သာရိပုတ္တရာတို့ဟောတဲ့အတိုင်းကျူစီးတယ်ကျူစီးရတဲ့ကရမတို့ဝိညာဉ်နဲ့နာယုတ်
ဝိညာဉ်နဲ့နာယုတ်ဆိုတော့ဝိညာဏပစ္စယနာမရူပနာမရူပပစ္စယမဒီလိုမဆိုဘူးခင်ဗျာဝိညာဏပစ္စယနာမရူပပစ္စယဝိညာဏပြန်လိုက်ဝိညာဏပစ္စယနာမရူပပစ္စယဝိညာဏဒါဖြင့်ဝိညာဉ်ကြောင့်လည်းနာယုတ်ဖြစ်တယ်နာယုတ်ကြောင့်လည်းဝိညာဉ်ဖြစ်တယ်ဆိုတော့ရှင်ဂုတိကကအမှားလေဒီဥစ္စာထူးထူးဆန်းဆန်းပါလားဗျာအဝိညာဉ်ကြောင့်စိတ်ကြောင့်လည်းနာယုတ်ဖြစ်တယ်စိတ်ကြောင့်လည်းစေသိနဲ့ယုတ်ဖြစ်တယ်ဆိုတော့ဗျာစေသိယုတ်ကြောင့်လည်းစိတ်ဖြစ်တယ်ဒီလိုမဆိုဘူးလားဟုတ်ပါဘူးဟာဂုတိကဟုတ်တယ်ကွာမင်းကမသိလို့ဥပဒနာရှုကြည့်တယ်တခုလဲကုန်နေတာတပည့်ကြားဟုတ်ပါဘူးဟောဝါးလည်းနှစ်ခုထောင်တာဒကာဓမ္မတို့ဥတိုက်ပြီးထောင်တာအောက်ကကားထားပေါ့ဗျာတခုသာဆွဲကြည့်ကြအောင်ခင်ဗျာလဲပါဘူးလဲပါဘူးနှစ်ခုနှစ်ခုမင်းနေတယ်နှစ်ခုနှစ်ခုတခုမင်းနေတာအဲ့တော့ဒီမှာလဲဝေဒနာရှုလိုက်ရင်ဉာဏ်နဲ့ဒိဗ္ဗဖြစ်တာမှန်ပါဗျာဉာဏ်နဲ့ဒိဗ္ဗရှုလိုက်ရင်လဲအဲ့ဒါပဲတခုရှုလိုက်ရင်မပြီးဘူးလားအဲ့ဒီလိုဟောတာကလည်းသိချာချာဝိညာဏပစ္စယနာမရူပနာမရူပပစ္စယဝိညာဏံဆိုပြီးနရကလာပြီးတုပ်ဆိုပြီးဒီကရနိဒာနဘကတန်ရဲ့ဝါရီတော်မှာသိချာဟောတာဒါကြောင့်တခုပြန်ရင်ဘာလို့ဆိုရမလဲကဲဒါဖြင့်တခုတည်းရှုဖို့ဗျာမှန်ပါဗျာတပည့်ကြဘယ်လိုရှုကြမလဲအဲရုပ်ရှုခြင်းလဲရှုရုပ်မီးတဲ့နာကုံလဲမှာပဲနာရှုခြင်းရှုနာနဲ့ရုပ်နဲ့လဲသာသရာဖြင့်တခုလဲအကုန်လဲမှာပဲဆိုတာသိနေတာဒကာရမတွေဝေဒနာနုပါဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာ၃ပါးဆက်ရှုမှန်ပါစိတ်တဏုပါဒနာကြိုက်တဲ့ပုဂ္ဂိုလ်ကစိတ်တွေလဲရှုပဲစိတ်ပေါ်ပေါ်ရှုမှန်ပါဖြစ်ပြခြင်းမရမရှုပါမှန်ပါသဘောကျလားဒါရင်ဖြစ်ပြကဘယ်စိတ်ပေါ်ပေါ်ဖြစ်ပြဖြစ်ပြဒုက္ခသစ္စာပဲမှန်ပါရှုတာကဖြစ်ပြဟူသေးကဒုက္ခသစ္စာပဲရှုတာဟူသေးကမှန်ပါအဲ့တော့ဖြစ်တာလဲဒကာရမတို့သေမလို့ဖြစ်တာဖြစ်တော့ကြောင့်ဒုက္ခပဲ။ပြက်တာလဲသေဘောဝင်သွားလို့ပြက်တဲ့ဒုက္ခပဲ။ဒါကြံပြက်တာလဲဒုက္ခပြက်တာလဲဒုက္ခလို့ဘာပေါ်ပေါ်စိတ်ရှိတဲ့ပုဂ္ဂိုလ်ပေါ်ရင်နာပေါ်ဖြစ်ဒုက္ခပြက်ဒုက္ခနှုံးသွင်းဝေဒနာရှိတဲ့ပုဂ္ဂိုလ်ကလဲပေါ်ရင်နာဝေဒနာပေါ်ဝေဒနာမင်းအမဘာပေါ်လို့နာမည်နာတော့ဖြစ်တာနဲ့ပြက်တာပဲမြင်တယ်။ဆိုပြီးဖြစ်ဒုက္ခပြက်ဒုက္ခသာရှုပါ။သဘောကျ။ဒါရင်ဖြစ်ဒုက္ခပြက်ဒုက္ခဒုက္ခသစ္စာပုဂ္ဂိုလ်ရှုတယ်ညာကမဂ္ဂသစ္စာဆိုတော့ဟိုကနိတ္တရနိဒီဝဖြစ်သွားတာဒီကတဏှာမဲအောင်မှာမဲ့နေရာမှာရှိတဲ့တဏှာကနေနိုင်လေရဲ့တဏှာမမလာဘဲနဲ့ခန္ဓာကခန္ဓာမမလာဘဲနဲ့အုံနာတွေကအဲ့ဒါနိတ္တရနိဒီဝမြေပုံသာအပြောင်းမခံရင်နိဗ္ဗာန်ရောက်တယ်ရှင်းမလားကဲဒီနေ့ဒီရင်တော်ပါဘာသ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 ာ